သာသနာတော်နှစ်1552ခုနှစ်ဘောဇာတက္ကရေ1650ခုနှစ်ဘုလိုငယ်သာပြီးတော့17ရက်တန်တုံတိုင်းဗဟမျိုးနဲ့ဇာတော်ရလန်းမင်္ဂလာရှိဓမ္မယုံတော်ဤအကျဉ်းဝယ်ဆင်းခြင်းမှပြုလို့အပ်သည်ယာဝိယံဓမ္မတရင်အခမ်းအနဝေဟောကြားအပ်သောပဋ္ဌာန်းယဒေသနာတရားတော်ဒီနေ့ညဓမ္မတရင်ခန္ဓာကိုရှင်းဖို့လာခြင်းရှင်းအောင်ရပါ၏မဟာကရုဏာကောင်အာယုန်ပြုလာတိကျုပ်ဆောအတ္တဝရဏပဏာမအာဒိတသံဃာဝိသုသူတော်ခြင်းဖြင့်စတင်လိုက်ရအောင်ယောကပါတော်ဒီဟိတိယပမေယံကာလံတံတော်ဒီတုကရာမိခေရံတကောလောကရိတာယန္တောနမောမဟာကာလုဏိကတတ္တာယောနာသောဝိယမြာသာသတ္တဝါဤသံဃာစီပါလူလာတောင်းတကုံမောခတဖြင့်နာထအမိညာတေရှင်တော်ပြတရားသည်တမောတိဟိတိဂရေနဝါရေကတ္တေချာတို့ဖြစ်တော်လဲအမေတွင်ယဉ်ဤတတိုင်းသာဘုရားရှင်မှာမစွာနိုင်လာတော့ကာလဝိအတိချေသိနေတော်ရှိကြသောကာရပတ်တို့နောတော်ဤတော်အတ္တလောကဤအကျိုးစီးပွားအလို့သာအဒီနရယမျိုးသာတဲ့ချေအင်္ဂါမိတ္တကြီးမှာသမိတာရင်တထာဇဏီဆမင်းကြီးဟုကျေတိထဝေငါပဲအစုလုံးခဲတော်မူလို့ကိုကရောင်းတော်ဘုရားရှင်ယံဒီတန်ကျိုးကိုအာရုံတော်ဝေရသည်ဖြစ်၏ခေရုံလက်ချင်းမြေတော်အသက်ဆုံးမရဲ့နှလုံးဆရာကိုရောဤပြပန်းရင်တို့တကယ်လို့အတဏ္ဍိဗျာသာသောရောင်းတော်မူတဲ့ရှာလေမဟာကရုဏိကတ္တသောအမြတ်ယောသာကေရုတနာချစ်ကေမာကရုဏာရှင်ဖြစ်တော်မူသောသန္ဓနာတတဝိယံများစွာသတ္တဝါဤဇန်နာစီပါလိုလတောင်းကြကုန်သောခါရတိနာထအမိညာသူရှင်တော်မြတ်ရာအာနမောယုတိကြောင့်ကြောင့်မာနေပြောမိကရောယုတိရှိခိုးရင်းသည်အတ္တဝါယုစိတ်စိတ်တည်းဖြစ်ပါစေတည်းဤအချမ်းမြတ်ဒေသနာဒီတရားကောင်းတဲ့လည်းဘုန်းကြီးတို့ဒီဓမ္မယီပေါ်မှာ၅ရက်တည်းပြီးပေါ်တော့ဖြစ်ပါလေဒီနေ့အပိုင်းတိဟောဒီ၅ရက်များမှာအပိုင်းတိအပိုင်းတော့စသည်ဖြင့်ဓာတ်ပစ္စည်း24ပစ္စည်းတစ်ခုစီတစ်ခုစီဒီလိုဘဝနဲ့ဘယ်လိုဆက်ဆံပြီးတော့ဘယ်လိုဆက်ခံရမလဲဆိုတာကိုဒီရှိနားလည်အောင်အပလိုင်းလုပ်တဲ့ဒီလိုဒီကနားဒီမပြောပါဘူးရှင်းသာအချမ်းတရားတော်ဒီကိုဟောကြားတော်မူတဲ့ဓက်ဆော့တရားသခင်ကိုရောမြတ်ရှင်အဲ့ဒါကခြေဝေါမှာတဲ့ဒီအချမ်းတရားတော်ဒီကိုစင်ရင်သုံးသက်တော်မူတဲ့အခါမှာခန္ဓာကိုယ်တော်ကရောင်ကြီးရော60ခွန်ပြုခဲ့ပေါ်တယ်ဆိုတာဟောရပါတော့ရှင်တော်စေတော့အလုံးကြောင့်နာဝရှိပြီလားဖြစ်တယ်။ဒါပြည့်လို့ခန္ဓာကိုယ်ကရောင်ကြီးရော၄ခွန်ပေါ်ရမယ်လို့ဆိုရင်ဘုရားမြတ်စွာဘုရားဉာဏ်တော်ကြီးကလည်းအမတန်ကျယ်ဝန်းအမတန်အစွမ်းထက်ဣဇ္ဇနာမန္တရာကိုဣနေသာတ္တိရှိတယ်ပဋ္ဌာန်းကျမ်းကြီးရတဲ့ထိုဉာဏ်ကြီးခြေတော်ကျဆားလို့ရအောင်
အဆုံးစားအတန်းတည်းရှိအောင်ကျေဝန်းနေကျေဝန်းနေပဲကြောက်ရသော်ပြားရဲ့ဉာဏ်တော်ကြီးကြီးတော့ပဋ္ဌာန်းကြီးကကျေသည့်အပြည့်ကြောက်ဘုရားရသော်ရဲ့ဉာဏ်တော်ဟာပဋ္ဌာန်းကျမ်းကြီးမှာအလုံးစုံရောရောပဲနှိမ့်ချပြီးတော့ပိဋိစေညာဘာဝဖြစ်ပေါ်စေသောပိဋိရှင်တော်စိတ်တွေကရှင်တော်မြတ်ရားရဲ့ခန္ဓာကိုယ်မှာရှိတဲ့တွေးတွေတားတွေဖြူစင်ဝင်လက်စီတော့ခန္ဓာကိုယ်ကတောင်းကြီးတွေပြေးပြတ်တာဆလာရစိတ်ကစားအကြောင်းရှိမိုင်းဘုံကမ္မပေါ်ဟောစိတ်ကြောင့်ဖြစ်ပေါ်လာတယ်အဲ့တော့ဓမ္မပုဂ္ဂိုလ်တွေရှိတယ်လေဒီဖြစ်ချင်နေတဲ့အချိန်မှာခုအသာအရာသောတာဖြစ်နေတဲ့အချိန်အနာရောမတူဘူးအပြင်းမှာအကြောင်းလေးလေးလေးနဲ့ဆက်ကောင်းလည်းပဲသောတာဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့အသားရောင်နဲ့ပိဋိဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့အသားရောင်နည်းနည်းလေးမှလာပြီးတော့ပေါ်လာမျိုးရှိတယ်။ဒါကြောင့်ရောစိတ်ပြောကြတော့အနန္တရှင်စင်ရဲ့ဒီအတွက်ကြောင့်ခန္ဓာကိုယ်မှာရှိတဲ့စိတ်ဒုက္ခရုပ်တွေကနောက်တောက်ပြောင်းပါတယ်။စိတ်ဒုက္ခရုပ်တွေရဲ့အစွမ်းရောက်ကံစားဥဒ္ဒစာရိုးရိုးပါလေလေမိမိရင်းမရှိကြောက်ကြောက်လာတော့ခန္ဓာကိုယ်မှာရှိတဲ့ရုပ်ခန္ဓာရုပ်ပိုင်းဆိုင်ရာတွေဟာအယောင်တလက်နဲ့အရေးကြီးတဲ့အယောင်တလက်နဲ့ဝင်ကြပါဘူး။ဒါကြောင့်ခန္ဓာကိုယ်တော်ကသဒ္ဒါရောဝိရောကစပြီးတော့သက်ဆိုင်ရာပင်ကိုယ်ရှိတဲ့အနေထားအယောင်တွေဟာဖိတ်ဖိတ်ကြောက်လာပြီးတော့ရောင်ကြီးတော့ချောက်တယ်ဆိုတာဖြစ်တာ။အာလံကြီးကြတဲ့နိုင်ပဲယောဂီရောချောင်းတယ်ဆိုတာဏိတိတ္တရဝိတ္တဩရတသေစိတ်ပပကလာတဲ့ယောဂောယောရှိရောသက်သောတရားရဲ့ခန္ဓာကိုယ်မှာအယူရောအဆင်းရှိတဲ့စံပင်တို့ဉာဏ်လုံးကဲမှရှိတဲ့အနေရောင်တို့မျက်ခုံးပွေးတို့စသဖြင့်သက်သောတရားရဲ့တဏ္ဍမှာရှိတဲ့အနေရောင်အယူရောရှိတဲ့အရာတွေကဖြစ်ဖြစ်ကြောက်လာပြီးတော့ပြောရအောင်ပြောရည်ဖြစ်တော့တိလို့သဘောပေါက်တော့ဘာသာဘောရှိတဲ့အရေတို့ဘာလို့လဲသက်သောတရားရဲ့အစင်းကရွှေဝါရွှေရောင်လိုဝါဝဲနေတဲ့အစင်းရှိတော့အဲ့ဒီအစင်းကြီးဖြစ်ဖြစ်ကြောက်လာတဲ့အခါကျတော့ဝါလို့ရအောင်ရှိတော့တော့ရောဘာသာကဒီချီတော့ကြောင်ကြီးရောဖြတ်တယ်သွေးတော်တို့ကနေပြီးတော့ဒီရောကြောင်ကြီးရောဖြတ်တယ်နှက္ခန်းတော်တို့လည်းပွားတော်ကြီးနေတဲ့အရာတွေဘာလဲကပို့ပြီးတော့ဒီရဲ့ဒီသတ်ပါလာတဲ့ကြောင်ကြီးရောဒီလိုဖြတ်တာဒီလိုဒီကလောကြီးကဩရတဆိုတဲ့ဒီဒီကြောင်ကြီးကတစ်ခုနဲ့တစ်ခုအဒီနဲ့အချင်းရောစားလိုက်တဲ့အခါကျတော့ပန်းအောင်ဖြစ်လာတယ်တန်ဝဲမေစိတ်ထားတော့ပေါ်ပြီးတော့မောင်တော်ရောင်ကြီးတော်ပမာရရပြန်လေးရှိတယ်ပေါ့။ရောင်ကြီးတော်ဒီလိုထွက်လာတယ်။အဲ့ဒီရောင်ကြီးတော်ငါးမျိုးရောက်ဆက်ပြီးတော့ထွက်လာတဲ့အခါကျတော့ပပတရာအပြုံမျိုးဖြစ်ဖြစ်ထွက်လာတယ်။ဒီပြန်လေးရတော့ဒီလိုဆင်ကြလာတဲ့အခါမှာလက်ဆောင်ပြန်ဉာဏ်တော်ဟာအဲ့ဒါကမှဆောင်းကြီးရဲ့ချက်ရဲ့တောက်ပလာပြီးပဋ္ဌာန်းကျမ်းကြီးကလည်းကျေဝန်းတယ်အနန္တတရားတို့ဆိုတဲ့အတိုင်းပဲမကုန်နိုင်တော့အောင်ကျေဝန်းတဲ့ဒီနည်းလမ်းတွေကမှဉာဏ်ချက်စားတယ်လို့ချက်စားလို့ရတယ်။ယာဝတ္တံဉာဏ်ယံတာဝတ္တံဉာဏ်ယံဉာဏ်ံသိစရာဒီအတိုင်းညာရှိသလောက်သိတဲ့ဉာဏ်ကြီးကလည်းလိုက်ပြီးသိရတယ်။ယာဝတ္တံဉာဏ်ယံတာဝတ္တံဉာဏ်ံလို့ဆိုခွန်ကြီးတို့တွေမှာတော့သိစရာတွေကများပြီးတော့သိတဲ့ဉာဏ်ကအားနည်းနေတယ်ပေါ့။လက်ဆောင်များကျတော့သိစရာတွေများတော့ဉာဏ်ကြီးရအကုန်လိုက်ပြီးသိတယ်ဖြစ်လို့ကြောက်တာ။တော့တော့မှသိစရာများတာတော့အမှန်နဲ့ပေါ့။သို့တော့သိနိုင်တဲ့ဉာဏ်ဆောင်းအားတော့သိစရာမှန်တရားကိုသိဖို့ဆိုတဲ့ဆောင်းအားတော့လူတိုင်းမရဘူးပေါ့။အဲတော့လက်ဆောင်များပေါ်လာတဲ့ဒီမှာတော့ရာဝတ္တံဉာဏ်ဉာဏ်သိစရာတွေများတော့များတော့သာဝတ္တဉာဏ်ဉာဏ်တော်ကြီးကလည်းလိုက်ပြီးတော့ကျေဝန်းနေတယ်တဲ့။ဘ
ဟောဒီပဋ္ဌာန်းချက်မျိုးကိုဆင်ញင်လိုက်တဲ့အခါကျတော့ဘယ်လိုကြီးနဲ့ဣဇာအာယုန်ကအဝင်ဝင်ချက်ဖြစ်သွားလို့ခန္ဓာစရိကဥပမာပြတာလေအမတန်ကြီးမားတဲ့ဝေလာ၅ခုတွေကမြေချောင်းအင်းအိုင်ထဲမှာဆိုရင်ဘလူးသာမတော့တာ၃နေပုံမှာပေါ့တကယ်နဲ့တာကြီးတွေရတဲ့တော့ပြည့်ဝေလာ၅ခုတွေကချောင်းချိုးပြီးတော့ကုချက်နိုင်ခုတကယ်ကြီးကအလွန်ကျယ်ပြီးအဲ့ဒါကြောင့်လွတ်တော့ပြီးတော့ချက်စားနိုင်တယ်တဲ့အဲ့ဒါမျိုးလို့ပဲမြတ်စွာဘုရားရဲ့ဉာဏ်တော်ကြီးကတချမ်းချမ်းစင်ရင်သုံးတာလိုက်တဲ့အခါမှာပဋ္ဌာန်းကျမ်းကြီးရတဲ့ကျေရဏကြီးရတဲ့ချီအဝင်ဝေကျဖြစ်ပြီးတော့ပိဋိရီချင်းလာလိုက်တာချင်းလာတဲ့ပိဋိစိတ်ဆွမ်းအားတွေလိုက်ထုတ်လုပ်လိုက်တဲ့ရုပ်မှာအလုံးစင်ကျဲတချင်းလာပြီးခန္ဓာကိုယ်ကပြိမ့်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 နဲ့ရောင်ကြီးတော်ကြီးထွက်လာတယ်လို့ပြောတော့နော်အမိဓမ္မာကောဋ္ဌဆင်းရဲသုံးသက်တဲ့ယရဏကရတတ္တဟာယရဏဆံရောင်းတော်မှာနေထိုင်ရင်မြတ်စွာဘုရားအမိဓမ္မာဋ္ဌိကိုဆင်းရဲသုံးသက်ပြီးခန္ဓာဝါရောက်တဲ့အခါကျတော့ဒီအမိဓမ္မာတရားကိုဟောကြားတဲ့အချိန်မှာအမိဓမ္မာတရားလည်းမှာတော့အကျယ်ဝန်းလို့ခက်ခဲဆုံးနဲ့လည်းဆုံးလို့ပြောတဲ့ပဋ္ဌာန်းကျမ်းကိုနောက်ဆုံးမှာဟောကြားတော်မူခဲ့အနန္တမယသမန္တပဋ္ဌာနာမိမိကလည်းဆုံးသမရှိအောင်မိမျိုးစုံနဲ့ပါရိပဋ္ဌာန်းကျမ်းကြီးကိုလက်စွာဘုရားရဲ့သင်္ကိုရုံမြတ်ဟာမိမျိုးစုံနဲ့ခွဲခြားစိတ်ချပြီးတော့ဟောလိုက်တာမဆုံးနိုင်တော့အောင်ကျေဝန်းများပြတာတော့ဒါဝိမာနကြီးမှာတက်ပြီးတော့ဟောတဲ့ပဋ္ဌာန်းကျမ်းကြီးကအခုဒီကလေးလူကြီးမှာမှတ်တမ်းတင်လာတဲ့ပဋ္ဌာန်းကျမ်းရဲ့အကြောင်းများစွာကျေဝန်းနဲ့ဆိုတော့လူကြီးမှာရှိတဲ့ပဋ္ဌာန်းကျမ်းကရှင်သာရိပုတ္တရာမထေရစီစဉ်ပြီးတော့ထားတဲ့အကျဉ်းများတာဖြစ်တဲ့ပဋ္ဌာန်းကျမ်းပဲဖြစ်တယ်အလောဘိဓမ္မေဝါစနာမေဘောတာလိမုတ်တခြေရပါဘောတဲ့ဒီမြေလူတော်ကမှာဟောဒီအဘိဓမ္မာကျမ်းတွေရဲ့အစင်ဟာအဘိဓမ္မာကျမ်းတွေစီရင်ထားပေါ်မှာရှင်သာရိပုတ္တရာမထေရရဲ့စီရင်ချက်တွေဖြစ်တယ်ရှင်သာရိပုတ္တရာကအစတင်လာတယ်လို့ပြောလို့ဆုံးဒါဝိဓမ္မာဟောတဲ့တရားဆိုရင်ကြီးတယ်မကကျေဝန်းဉာဏ်ရတာလည်းလို့ပြောလို့မှတ်ရတာပဋ္ဌာန်းကျမ်းကြီးရဲ့ခြေဝန်းနည်းနည်းပုံလို့တရားလိုလိုက်ဟာအခက်ခံပြီးကြပါပဋ္ဌာန်းကျမ်းကြီးကိုရှင်းလို့မရတာအာရဏာမတိထိုင်တဲ့ပရိယပတိပတ်ရှင်းတဲ့ကျုပ်ကိုအထုတ်နေကြတဲ့ဆရာတော်တန်တော်တွေဟာပဋ္ဌာန်းကျမ်းကိုလေ့လာကြတယ်သင်ယူကြတယ်ပဋ္ဌာန်းကျမ်းကြီးရဲ့ကျေဝန်းမှုနိုင်နိုင်မှုခက်ခဲမှုတွေကိုသင်တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းသိကြတယ်ဒီလိုဆုံးကမဟာတိတ်ကတ္တမဖြစ်ဆိုတာရှိတယ်တတိယမိယအေတတ္တဘယ်လိုဟောအဲ့ဒီမဟာတိတ်ကတ္တမဖြစ်ရဒီလိုဆုံးကနေပြီးတော့အိန္ဒိယသဘောကလာကိုဖြတ်ပြီးအိန္ဒိယနိုင်ငံဗုဒ္ဓဂယာမဟာဘောဓိကိုရှ िख ုပူဇော်ဖို့ဆိုပြီးတော့သူခေတ္တပြည့်စုံမလို့စီးပြီးတော့သွားခဲ့ဆုံးတယ်လေကြီးကိုမြင်ရင်သူစဉ်းစားဆိုင်နေမိတာတော့အော်ဒီတည်းကြီးကသူ့ရဲ့ဉာဏ်စိတ်သုံးအမြဲတမ်းကြည်ပြောရတယ်တည်းလေကြီးပါတိုင်းလုံးကြီးတွေကလည်းတောင်ကမန်းကြီးတွေတယ်လေထဲမှာတိုင်းလုံးကြီးတွေဖုံးပြီးတော့အမတန်ကြီးမားတဲ့တိုင်းလုံးကြီးတွေနဲ့ဖြစ်နေတဲ့ညည်းစိတ်သုံးမဆုံးနိုင်အောင်ရှိတဲ့သင်္ကေတကြီးကိုကြည့်ရင်းလာနေပြီးတော့ဘာသောစဉ်းစားနေလို့ဆိုရင်ရသော်ပြန်ဟောကြားတော်မူတဲ့ပဋ္ဌာန်းကျမ်းကြီးနဲ့စိတ်ထဲမှာသွားနှိုင်းရှင်ကြီးရဲ့အားဖြင့်ကျန်တဲ့ကြီးရဲ့ကျဲရကျဲနဲ့လည်းတဲ့သို့တော်ပြည့်လဲဆိုတော့ဟောဘက်တန်းဒီဘက်ကရှိနိုင်သေးတယ်ပေါ့
အနဲ့ဆိုတာလည်းအတိုင်းအတာတစ်ခုကြီးကပြောလို့ရတယ်ပြည်လေချမ်းကြီးဆိုတာရှိသေးတယ်ရသော်ပြားဟုတ်တယ်ပဋ္ဌာန်းကြီးကြတော့ဒီလိုအကန့်အသတ်ကိုမရှိနိုင်တော့အောင်ကျေလဲကျေလဲလဲနဲ့ပါလိမ့်မယ်ဉာဏ်နဲ့စိတ်သားပြီးတော့ကြည့်လိုက်တဲ့အခါပြည်လေကြီးကတိုင်းလုံးကြီးရှိတယ်ဆိုပဋ္ဌာန်းကြီးပါတယ်ပဲအမတန်များပြားတဲ့ဒီမရတွေရှိတယ်လို့ဆိုတာကိုပြန်လေကြီးကိုကြည့်ရင်ကြည့်ရင်လည်းပဋ္ဌာန်းကြီးကိုဆင်ရလိုက်တာပိဋိကဖြစ်လာ။အော်ပြန်လေကြီးကျေပဋ္ဌာန်းကြီးကလားဆိုပြီးတော့မြတ်စွာဘုရားရဲ့ဉာဏ်တော်ကြီးကိုပဋ္ဌာန်းဒေသနာတော်ကြီးနဲ့မြတ်စွာဘုရားရဲ့ဉာဏ်တော်ကြီးကိုမှန်းဆကြည့်ရင်ပိဋိကတသိမ့်နဲ့ဖြစ်တော့အဲ့ဒီလိုပိဋိကကိုဝိပဿနာသင်ပြီးတော့ရှုစင်ရလိုက်တဲ့အခါတော့ဘုံပိဋိကိုခွာပြီးတော့ဝိပဿနာချင်းစင်ကိုကျင့်ကြတဲ့အချိန်စင်ရတော့လိုက်တဲ့အခါမှာဉာဏ်အဖြစ်ပါလေလို့ပြုလို့ဆိုတာအဲ့တော့ဗုဒ္ဓဘာသာရဲ့ကျောင်းနဲ့နဲ့မှုကိုစင်ကြယ်စဉ်းစားပြီးတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းပိဋိချင်းပြီးရမှာပါ။အော်ဒါတော့အောင်းဝယ်ကောင်းတဲ့လေးစနစ်တွေနဲ့ရသော်ဗျာဟောထားတဲ့ရသော်ဗျာရဲ့ဉာဏ်တော်ကြီးဟာအလုံးအတ္တမှာပါတော့ဒေသနာတော်ကိုကြည့်ရင်ရသော်ဗျာရဲ့ဉာဏ်တော်ကိုမှန်းဆကြည့်လို့ခံရတယ်အဲဒီနေရာမှာပဋ္ဌာမလို့ဆိုတာသဘာဝိတာရောဘာသာလို့ပြန်မယ်နဲ့ပဋ္ဌာမဆိုတဲ့စကားလုံးကိုပဋ္ဌာမလို့ပဲဒီလိုမှလည်းပြန်ပြီးတော့ခေါ်နေတာအဲတော့ပဋ္ဌာမရဲ့အသေးစိတ်ကပါလေပြည့်ထွက်ပြီးရင်းကိုသိဖို့လိုတာပေါ့ပတ်ဆိုတာမျိုးစုံအမျိုးမျိုးလို့ထိပ်ရတာပရဲ့အသေးစိတ်ကမျိုးမျိုးလို့ထိပ်ရတာသာသာကအကြောင်းများလေအမျိုးမျိုးသောအကြောင်းများတွေကစုပေါင်းပြီးတော့ကျူရားတွေထုံးလို့နေပုံကိုအကြောင်းအမျိုးမျိုးကိုရှင်းရှင်းပြတဲ့ဒေသနာတော်ကြီးကိုပဋ္ဌာန်းပါလို့ဒီလိုနာမည်ပေးတာနော်ဒါအတိတ်ကတိအားဖြင့်ဖတ်ဆိုတာဒါပေမဲ့ပဋ္ဌာန်းဆိုတဲ့စကားလုံးကြီးခွဲခြားစိတ်ချကြည့်ရှုခြင်းဆိုတဲ့အတိတ်ကဝိပဿနာထားမြတ်စွာဘုရားအရဟံမင်းကိုခွင့်ချဆင်းရပြီးတော့ဟောကြားလို့ရှိတယ်။ဓမ္မပုဂ္ဂိုလ်တွေကကြည့်လိုက်တဲ့ဆင်းတစ်ခုကိုမြင်ရတယ်။ဘာဖြစ်လို့ခွင့်ချဆင်းချင်တယ်ဆိုတာမရှိဘူး။ဒီသေပါပညာရှင်တွေဓမ္မပုဂ္ဂိုလ်တွေကကြည့်တော့ရေလို့တည်။သေပါပညာရှင်တွေကြတော့ဘာလို့ H2O လို့ပြောကြတာ။ဟောရေထဲမှာဖွက်ဆင်းထားတဲ့အရာတစ်ခုကိုကြည့်ဒါဆန္ဒကြည့်ပြီเนาะမြတ်စွာဘုရားကလည်းရေစုဆိုတဲ့အဲမှာရုပ်ရှိခုရှိတယ်ဆိုတော့ဖတ်တယ်ခြေဆိုတာရှိခုအပေါင်း unity of eight material qualities ရုပ်ရှိခုတို့ရဲ့အပေါင်းကိုမြေလို့ခေါ်တာသူတို့ကနှစ်မျိုးသုံးမျိုးပဲတွေ့တယ် H2 ဆိုတော့ hydrogen ကနှစ်မျိုးနဲ့ oxygen တစ်မျိုးသုံးမျိုးအထံသုံးမျိုးပေါင်းထားတာကိုရေလို့ဆိုတော့ဒီလိုစကားပေါ့ဟုတ်ပါရှင်။ရသော်ရဲတယ်ရောအထက်ထွက်ရရှိခုကိုခေါ်တယ်။ unity of eight material qualities အဲ့ဒီရှိခုပေါင်းထားတာကိုရေလို့ပြောတာ။ဟောအထံဆိုတဲ့ဒီအဘိဓမ္မာဒေသနာတော်တွေဟာဒီလိုအရာခတ်သိမ်းမှုဘာဝတရားတွေကိုခွဲခြားစိတ်ကြပြီးတော့နည်းရှိတယ်။ခွဲခြားစိတ်ကြပြီးတော့ဟောဒါကြောင့်မလို့ပဋ္ဌာနာဆိုတာကြတော့ရသော်ဗျာကအကြောင်းတရားတွေနဲ့အကျိုးတရားတွေကဘယ်လိုဆက်သွယ်ပြီးတော့အကြောင်းတရားတွေကအကျိုးတရားတွေကိုဘယ်လိုပံ့ပိုးထားလဲဘယ်လိုဖြစ်စေလဲဘယ်လိုတည်ထောင်အောင်ထောက်ပံ့ကူညီနေလဲဆိုတဲ့သဘာဝတွေကိုရှင်းပြတယ်။ဒါကြတော့ကြည့်မယ်ဆိုလို့ရှိရင်ရသော်ဗျာကရှင်းပြတာအတ္တလောကကြီးအကြောင်းနဲ့ဩကတလောကကြီးအကြောင်းရှင်းပြတာအတ္တဝါအာလောဟာဟောဒီအထံ24ပစ္စည်းရဲ့အကြောင်းတရားတွေအကျိုးတရားတွေနဲ့နေစဉ်နေနေကြကိုယ်ကတိပဋ္ဌာန်းမိဘူးပေါ့ဒါကြောင့်မို့လို့အာလောဟိဈေးဒီလိုက်ပါ24နာရီပါ24ပစ္စည်းနဲ့နေနေကြတာအားလို့ပြောလို့ရတယ်ပေါ့
24ပစ္စည်းရဲ့ထောက်ပံ့တဲ့လူတွေက24ပစ္စည်း၄နိုင်ရီမှာတက်ရှင်နေတယ်။24ပစ္စည်းရဲ့ထောက်ပံ့ခင်းပြီးတော့တက်ရှင်နေရှိတယ်။အဲ24ပစ္စည်းဆိုတာမတူတာလေးတွေကိုပြောတာ။ဘယ်လိုဒီ24မျိုးရဲ့ထောက်ပံ့နေနိုင်တာမဟုတ်ဘူးတဲ့။တမျိုးတစ်မျိုးဆိုရင်အကြောင်းပေါင်းရောက်များစွာထောက်ပံ့ပြီးတော့သွားတာ။အဲ့ဒီအကြောင်းတွေကိုဒီမျိုးစုံအောင်အကြောင်းနဲ့အကျိုးတွေဆက်သွယ်မှုသဘာဝတရားတွေကိုရှင်းပြတာကပဋ္ဌာနာလို့အဲဒီပဋ္ဌာနာလို့ဆိုတဲ့ပဋ္ဌာန်းကြမ်းကြီးကရှင်းပြတော့မယ်ဆိုတော့ရသော်ရကခေါင်းစည်းကြီး24ခုပြေးတာအာရုံကြီးရတဲ့အတိပစ္စယောအာရမဏပစ္စယောဒီကတိပစ္စယောခေါင်းစည်း24ခုပြေးပစ္စယကိုတုံးနေတဲ့လောကပါလို့ဆိုဖြစ်ပေါ်အောင်အကျိုးပြုတယ်သုံးလို့ဖြစ်ပေါ်လာတဲ့အရာကိုဇက်ကြည့်နေအောင်အကျိုးပြုတယ်အဲ့ဒီအကြောင်းတရားကိုဆုံးအဲ့ဒါကိုကျေစုပြုတယ်လို့ခေါ်တာကျွန်တော်ကိုကျေစုပြုပြီးဗာလိပြေးသားမှာဆိုအခုလုပ်ပေးတာပဲကျေစုပြုတယ်ဆိုတာအဲ့ဒီပစ္စယောဥပါကာရကိုခြေစွပြုတယ်ဆိုတဲ့ကလေးကနေလာအဲ့တော့ခြေစွပြုတယ်ဆိုတာအကြောင်းများကြီးမရှိသေးတာကိုရှိအောင်လုပ်ပေးတယ်ဒါတခုရှိသေးတာကို maintenance လုပ်တယ်ချက်တတ်နေအောင်လုပ်ထားပေးတယ်ဟုတ်ဒီတစ်ခုပစ္စယရဲ့အတိတ်ကဖြစ်စေတယ်ဒီတန်းစေအဲ့ဒါကိုခြေစွပြုတယ်လို့ခေါ်ရှိတာကဈေးစုပြုဖို့ဈေးစုပြည်ပြီ24ပစ္စည်းမှာရှေ့ရတယ်ခေါ်ပါလေအေတုပစ္စယောအေတုဆိုရက်အတဲရကတော့ပါဒီပြည်နေရာမှာဟေတုဆိုတာအကြောင်းတရားလို့ပဲတာမန်ရဒီနေရာမှာတာမန်အကြောင်းတရားမဟုတ်ဘူးသူကခိုင်မြဲစေတဲ့အကြောင်းတရားဆက်လက်ရှင်သန်နေအောင်ထောက်ပံ့ပေးတဲ့အကြောင်းတရားဖြစ်ပေါ်စေပြီးဆက်လက်ရှင်သန်နေအောင်ထောက်ပံ့ပေးတဲ့ဘဝတရားကိုဟေတုလို့ခေါ်တယ်အာရမဏဆိုတာစိတ်ရဲ့ပြောင်းလဲရစိတ်ရဲ့ဖြစ်ပေါ်ရအကြောင်းတရားတွေအာယုံအကြောင်းတရားတွေအဓိပတိဆိုတာကတော့ဖြစ်ပေါ်လာတဲ့စိတ်ကိုနှောင်းမိုးထားနိုင်တဲ့ဘဝတရားကိုပြောအနန္တရလို့တမန္တရလို့ဆိုတာရှင်းစိတ်နဲ့နောက်စိတ်ရှင်းတိုင်းမှာဖြစ်တဲ့နန္ဒရားနဲ့နောက်ပိုင်းမှာဖြစ်တဲ့နန္ဒရားတွေရဲ့အကြားမှာဘာမှအခြားအပေါ်မရှိပဲနဲ့ရှင်းတရားကနောက်တရားကိုကျေစုပြုတဲ့သဘောအဲ့လိုမစိတ်ရည်ပစ္စည်းမှာဆိုင်ရဆိုင်ရသဘာဝတရားတွေနဲ့ရက်ဆောင်တရားက24မျိုးလို့ကျေစုပြုဖို့ကျေစုပြုပြီး24မျိုးခေါင်းစည်းကြီးချမှတ်ပြီးတော့မြတ်စွာဘုရားပေးတယ်။ပေးပြီးတဲ့အခါကျတော့မှအသေးစိတ်နဲ့ပြုစုပြုစုခေါ်။အဲ့ဒီတော့အဘိဓမ္မာသာသင်္ကာအကြောင်းမှာ24ပစ္စည်းကိုအချင်းချုပ်လိုက်လို့ရှိရင်အာရမဏပစ္စည်းကမ္မပစ္စည်းဥပါဒိတ္တပစ္စည်းအဋ္ဌိပစ္စည်းလို့အာရမဏဥပနိဒေယကမ္မအဋ္ဌိအဲ့ဒီ၄ပစ္စည်းရဲ့မှာဆရာဆရာပစ္စည်းတွေအားလုံးမှာအကျုံးဝင်သွားတယ်အင်္ဂလူရင်းဖြစ်သွားတယ်ပေါ့24ပစ္စည်းကိုချုံးပြောရင်တော့၄မျိုးနဲ့ချုံးပြောလို့ရတယ်လို့ဆိုပြီးတော့အဘိဓမ္မာသင်္ခါအကြောင်းမှာပြတ်တာရှိပေါ်ရတဲ့24ပစ္စည်းကို၄ပစ္စည်းချုံးပြောတဲ့ဤတဲ့ပို့ပြီးတော့တော့ချုံးပြောလို့ရအောင်မလားလို့စဉ်းစားပြီးတော့ကြည့်လိုက်တဲ့အခါကျတော့ဖြတ်ချုံးလို့ရသေးတယ်ဆိုတော့ကြည့်ရတယ်။ဖြတ်ပြီးတော့လည်းချုံးမလို့ဆိုရင်အဋ္ဌိနဲ့ဓာတိတကူတဲ့အပုံဝင်သွားနိုင်တယ်။24ပစ္စည်းကအဋ္ဌိအမျိုးသားဆိုတာအကြောင်းတရားနဲ့အကျိုးတရားနှစ်ခုစလုံးရှိနေခိုင်းမှထောက်ပြုတဲ့ခြေစုပ်အဲ့ဒါအဋ္ဌိမျိုးစားလို့ခေါ်တယ်။ဒ
အကြောင်းများကလည်းရှိနေတိုင်းဖြစ်ရမယ်အကျိုးများကလည်းရှိနေတိုင်းဖြစ်ရမယ်အဲ့ဒီရှိနေတိုင်းမှာယေရှုပြုတာအတ္တိပစ္စည်းမရှိပစ္စည်းဆိုတာမရှိတော့တဲ့နောက်မှာယေရှုပြုတာသူကရှိနေတိုင်းမှာယေရှုမပြုဘူးအကြောင်းများကလောကချုပ်ကြီးသွားတော့မှာအကျိုးများပေါ်လာတာဟောဒါနတ်ရှိအဲ့တော့အတ္တိအုပ်စုနဲ့နတ်ရှိအုပ်စုနှစ်ခုပဲရှိတယ်ဒါထပ်ပြီးတော့ချုပ်လိုက်တယ်ဒီအကြည့်နဲ့ရှိဆိုတာဒီပြည့်ဉာဏ်မှဆိုရင်တော့ဖလိုဆိုဖီကထားမယ်။တာမန်ရှိတဲ့အစီအမျိုးဆိုတာမဟုတ်ဘူး။ဒီမစက်ရည်ရှိပါလေလေလက်တော်ပြားကအကြည့်နဲ့ရှိလို့ထပ်ပြီးတော့ခေါ်ထားတာ။အယူဝါဒကြီးနဲ့ပတ်သက်လာလို့ရှိရင်ဟောဒီအကြည့်နဲ့ရှိဆိုတဲ့စကားလုံးတစ်ခုကဘာကိုဥပ္ပိပြီးတော့ပြောတာတုံးဆောင်။အကြည့်ဆိုတာထာဝရရှိနေတဲ့အရှိကိုအကြည့်။နတ်ရှိဆိုတာသာဝရရှိနေတာမဟုတ်တာလို့နတ်ရှိဒီတော့ပြောသာဒီဝါရလေးရမှာဆိုလို့ရှိတယ်သူကဗာမေးဆက်ဆက်ပြီးပြောတော့ဆိုအချိဆိုတာအတ္တလို့ဆိုတဲ့ခြင်းရင်ယူဆချက်ကလေးတစ်ခုသူရဲ့တသိတ္တဝါတွေထဲမှာဆိုးဆိုတဲ့အတ္တဆိုတဲ့ခံရတဲ့အရာလေးကသာဝရရှိတယ်လို့ယူဆတာအချိသာဝရမရှိဘူးဖြစ်ပြီးရင်နောက်ရတော့ပြတ်သွားတာပဲပြီးတော့လည်းဘယ်တော့မှပေါ်လာတော့ဘူးသာဝရမရှိတော့ဘူးဆိုတဲ့အဓိယူဆတဲ့ကောင်ကနတ်ကြီးအဓိဆိုတာသတ္တဝါရအရင်ညွှန်ပြီးတော့ပြောတယ်နတ်ကြီးဆိုတာဥစ္စေတဝါရအရင်ညွှန်ပြောတယ်ဒါကအယူဆရေးရတဲ့ပတ်သက်တဲ့အဓိနတ်ကြီးတခြားမှာလာတဲ့အဓိနတ်ကြီးကဒီလေးတွေမဟုတ်ဘူးနော်အကြည့်ဆိုဒီမှာအကြောင်းတရားရောအကျိုးတရားရောနှစ်ခုသလုံးရှိနေတဲ့အခိုက်မှာအကြောင်းတရားအကျိုးများကိုတည်ယူပြီးတယ်။နတ်ကြီးဆိုတာတော့မရှိတော့မှတည်ယူပြီးတယ်ဆို။ဟောဒီဘဝကနှစ်ခုပြဿနာပါ။ဆက်ရည်ပစ္စည်းကိုကျင်းချုပ်လိုက်လို့ရှိရင်ဟောဒီနှစ်မျိုးထဲမှာအားလုံးဝင်သွားတယ်။ခေတ္တမီဒီနေ့ဒီကနေ့ကြားပြအောင်ဘုန်းကြီးတို့ခေတ္တပစ္စည်းကြောင့်ပြောအလုံးရဲ့ဒီနေ့တော်ရည်ပြည့်တဲ့တခြင်းကိုရွတ်တဲ့ပုံစံကြီးတော်များပါဘာဒီရဲ့တဲ့ရွတ်တယ်ဆိုတော့ရွတ်တဲ့ပုံစံလည်းမရှိဘူးတို့တော့မှတ်တမ်းနဲ့ရွေးခြင်းနဲ့ရွတ်ဖို့လိုလာတယ်ပေါ့နော်ရွတ်တယ်ဆိုတဲ့နေရာမှာတချို့ကအန္တရာယ်ကင်းလို့ဆိုပြီးလည်းဖြစ်တာရှိစီပေါ်တဲ့လို့ဆိုတာဖြစ်တယ်ရှိအမေရိကန်ညိုဆိုတာလည်းလူဆန္ဒပါ။စိပွားဖြစ်ချင်တယ်ဆိုတာလည်းလူဆန္ဒ။လူရဲ့ဆန္ဒလည်းအမျိုးမျိုးပေါ့။အစံတန်းကြီးကိုပူဇော်တယ်လို့ယူတယ်ဆိုတဲ့ပုံပေါ်လည်းရှိပါရှိတယ်။အဲဒီလိုမြန်မာပြည်မှာအထက်ကရာဆရာကြီးတွေကပြောခဲ့တယ်။အဲဒီစကားဟာမြန်မာပြည်သူတွေသိကြတယ်။ဒီနေ့အချိန်ကြတော့လက်ဆောင်ပြန်ခေါ်ကြတော့မူတယ်တရားတော်ကြီးပြောပြသွားနေတယ်ကိုယ်ကြောက်တဲ့အခါမှာအဘိဓမ္မာတရားကစပြီးပွဲလိုက်တယ်။အဲ့ဒီအဘိဓမ္မာကိုလည်းကျမ်းပါလေပဋ္ဌာန်းကျမ်းကြီးကစပွဲမယ်ဆိုတော့မပွဲအောင်ပဋ္ဌာန်းပွဲတွေလုပ်ပြီး20အတန်20ရွေ့တာလည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့ရွေ့ခဲ့တာ။အဲ့တော့ရွေ့တဲ့ပုဂ္ဂိုလ်ကြီးစီမံတဲ့ပုဂ္ဂိုလ်ကြီးရဲ့ရွေ့ရခဲ့တာတော့ဒါပုဂ္ဂိုလ်ကြီးဆံရရွေ့ချက်တယ်ပြောပေါ့။သို့တော်ကောင်းမွန်တဲ့ရွေ့ချက်တဲ့ရွေ့ကြတဲ့ပူဇော်ကြမယ်ဆိုရင်ဘယ်တော့ပေါ့ပါလဲတချို့လည်းရှိတယ်ကောကတ္တရောမြတ်စွာဘုရားလည်းဖြစ်တော့ကအဓိကပါတရေစေဒီတိုင်းယူတဲ့ပါဠိအတော်ဒီဓိကပါတရေစေဒီကြတယ်အဓိကပါတရားရဲ့အတိတ်အနဲ့အလေးအနဲ့ကိုမသိရအတိတ်ကိုနားမလည်တဲ့ရင်းတို့လားနားရဟာအဓိကပါတရားတန်လေးကိုကြားရင်းကနေပြီးတော့စိတ်ချည်ရင်းမှုရတယ်အဲ့ဒီကောင်းမှုကြောင့်ဘောဓမြတ်စွာဘုရားရဲ့ကျဲမှာမြို့ပေါင်းက900နာဖြစ်ပြီးတော့ရှင်သာရိပုတ္တရာထံကအဘိဓမ္မာတတိယပထမဆုံးအဘိဓမ္မာခေါတဲ့ကျမ်းကိုသင်ခွင့်ရတဲ့ယန္နာယနာဖြစ်လာတဲ့ဆိုတဲ့စတိုရီကိုလည်းပဲပမာဠိတော်များများသိထားတယ်။အဲဒီတော့လည်းအဲ့ဒီပဋ္ဌာန်းလေးကြားလို့ရှိရင်မင်းတို့တွေအားကြပြီးတော့ပေါ့လေ။မင်းတို့သာလို့ဒီလိုလက်ချက်မှာအဲ့ဒါအဲ့လိုလေးတွေမလုပ်ပါနဲ့နော်လေးလို့ဆိုတာတိရစ္ဆာန်ပဲကိုယ်တိရစ္ဆာန်အဆက်မှာဟုတ်တယ်
ဲ့တော့ရွေ့ရွေ့တာတော့မဟုတ်ဘူးလေအိဗေလားလည်းနိုင်တယ်ဆိုရင်ပိုမကောင်းပိုကောင်းတာတော့ဒီလေလားလည်းဆိုရင်ပိုမကောင်းတာကောင်းတယ်ဟုတ်ပါတယ်ဒါကြောင့်မို့လို့ဒီလေလားလည်းအောင်ကြိုးစားလို့မှချိမယ်ဆိုလို့ရှိရင်အံလေကင်းမှုရွတ်တာစီးပွားတက်မှုရွတ်တာလို့ဆိုတာမဟုတ်တော့ဘူးအနေကင်းရတာအချမ်းကြီးဒီအနေကင်းလဲအဲဒီပဋ္ဌာန်းကျမ်းလေးလို့အနေကင်းတာမရှိဘူးလို့ပြောတာမဟုတ်ဘူးပဋ္ဌာန်းကျမ်းကြီးကိုရွတ်လိုက်လို့ရှိရင်ပဋ္ဌာန်းတေသနာတော်ကြီးကိုဘုရားနဲ့တက်ကနာခဲ့ရတဲ့ပဋ္ဌာန်းရှိတဲ့နတ်တွေရှိရှိတော့အဲ့ဒီနတ်တွေကအေးဘုရားနဲ့တက်တော့နာခဲ့ရတဲ့အတာမျိုးခုကြားတယ်ဆိုပြီးတော့သူတို့ကဒါနာခြင်းနော်အဲ့ဒီလိုဒီကိုကြည့်တဲ့နတ်ကဒါနာလို့ရှိရင်ခဏတော့အနောက်ရှေ့ပြေးခြင်းနဲ့ဟိုဒီလက်ဆိုးတွေပါတယ်ကထပ်ပြေကုန်တယ်ဟောသူကဟောအလေးရဲ့တရားတော်ဒီလိုလည်းရှိတာပေါ့နော်ခုခေတ်မှာလူကြီးတွေသားလဲဆိုရင်ပြေးရတယ်ပေါ့နော်ရှင်းပြတာဖြစ်သွားတယ်လေအဲ့ဒါနဲ့တကောကြီးတဲ့နတ်တွေလာလို့ရှိရင်အနောက်ရှက်ပြေးခြင်းနဲ့ပါဝါအားနေနတ်ဆိုးတွေနတ်မိတ်ဆာတွေကပယ်သွားတယ်အဲ့ကြတော့အမြဲကင်းတာဒီလိုတော့အမြဲကင်းတော့တော့ကိုလုပ်တဲ့အလုပ်ကမကောင်းတဲ့အလုပ်ကိုလုပ်ပြီးတော့ဟိတုပစ္စည်းအောင်နဲ့ကာဝယ်ရင်တော့တိတ်တော့ပေါလာမန္တန်သဘောမျိုးကိုယူဆပြီးတဲ့ရွေးရင်တော့တိတ်တော့မကောင်းဘူးပေါ့အဲ့တော့ရွတ်တယ်ဆိုရင်ဒီကြဲချင်းမှန်မှန်တဲ့ရွတ်မှကုသိုလ်နဲ့ရမှာပေါ့နော်တကယ်စိုးရွားဆင်ခြင်ပြီးတော့ရွတ်မယ်ဆိုလို့ရှိရင်ပဋ္ဌာန်းရရင်ကျရင်မြတ်စွာဘုရားရဲ့ဉာဏ်တော်ကြီးကိုလည်းသိတာလူ့ဘဝတရားတွေလည်းဟောဒီအကြောင်းတွေနဲ့အကျိုးတွေနဲ့သိရတာသမာဓိကောင်းမှပြောလို့ရှိတယ်ပေါ့လားအကြောင်းမြင်ရွေးရင်အကြောင်းမြင်ရွေးရင်လည်းပြောအကြောင်းမြင်ရအောင်လို့ပဲပြောတာပေါ့အကြောင်းမြင်ရွေးရင်အာကျွန်တော်လက်ထဲမှာလာခဲ့ပါမယ်အကြောင်းမြင်ရွေးရင်ဟောအကြောင်းဆိုတာဘယ်ရင်မှဖြစ်တာအဲ့ဒီအကြောင်းတွေကိုနားလည်လို့ရှိရင်အကြောင်းကိုမြင်ရအောင်ခံပြီးလို့ရတယ်ရှင်းပြီးဒီခံနေလို့ရတာအကြောင်းမြင်ရအောင်ဘယ်လိုလုပ်လို့ရှိရင်ရုပ်သိဒီသိကအပင်ပေါက်ချိန်နေလို့ရှိရင်အကြောင်းမြင်ရအောင်လုပ်ပေးလိုက်တယ်ညီလေးမှချဆက်ညီလေးတောင်းပေးတာဒါအကြောင်းမြင်ရအောင်လုပ်ပေးလိုက်တာလေကိုယ်ကနေပြီးတော့သိတဲ့ကိုမတ်မောပြီးတော့အပင်ပေါက်အောင်လုပ်ခိုင်းတော့မရတာဘာလုပ်ပြရလဲညီနဲ့ညီနဲ့တွေ့ပြတာပါဒီနေ့ရေတွေ့ပြီးရေဘိုးဘောင်ပေါင်းပေါင်းခေရှားပြီးရေနေဒီနေ့ရရအောင်လုပ်ပြီးရေဒီနည်းဖြင့်ပြည့်ပြည့်နေရေမျိုးစိတ်တွေကအပင်လေးပေါက်လာပြီးတော့ရှင်တောင်းလာတာမှန်လားဒါအကြောင်းတရားတွေညွှန်အောင်လုပ်ပြီးတာသဘောပဲအဲ့ဒါမျိုးပဲပဋ္ဌာန်းတရားတော်ရေသဘောကိုသိတာလို့ရှိရင်ကိုယ်စိတ်ထဲမှာဖြစ်ပေါ်လာတဲ့အခြေအနေရရဘာကြောင့်ဖြစ်တယ်ဆိုတာကိုနားလည်သဘောပေါက်ဖြစ်လာလို့ရှိရင်အော်ဒီကြောင်းကြောင့်ဖြစ်နေတာလို့ဒီကြောင်းကိုဖယ်လိုက်ရင်ဒီအကျိုးမရှိတော့ဘူးပေါ့ကိုယ်မလို့ခြင်းနဲ့အကျိုးတွေကိုဖတ်နေတယ်ဆိုရင်ငါမှမလို့ခြင်းနဲ့အကြောင်းတရားတွေရှိနေတယ်အဲ့ဒီမလို့ခြင်းနဲ့အကြောင်းတရားတွေကိုဖယ်လိုက်တာနဲ့ဉာဏ်နဲ့မလို့ခြင်းနဲ့အကျိုးတွေကိုဖြစ်သွားမှာပေါ့အော်ငါမှလို့ခြင်းနဲ့အကြောင်းတရားတွေမရဘူးဒါဆိုတော့ငါမှလို့ခြင်းစရာကောင်းတဲ့အကျိုးတရားတွေကိုဖြစ်ပေါ်စေတတ်တဲ့အကြောင်းတရားတွေမရှိသေးဘူးဆိုတော့အထူးတောင်းပေးရမှာပေါ့အဲ့ဒီအကြောင်းတရားတွေကိုထူထောင်ပေးလိုက်တာတည်းနဲ့ကိုယ်လိုချင်တဲ့အကျိုးတရားတွေရမှာပါပဲလေ။ဒါလောကကြီးမှာတရားစင်စားရင်အရာခံတိုင်းဟာအကြောင်းနဲ့အကျိုးကြီးပဲ။အကြောင်းကိနဲ့အရာဆိုလောကမှာမရှိဘူး။လက်စွပ်တရားရဲ့တရားတော်တွေဟာလည်းအကြောင်းကျိုးကိုအဓိကထားဟောလို့ပထမအလုပ်အခြေခံအားဖြင့်မြတ်စွာဘုရားသခင်တို့ရတဲ့သစ္စာလေးပါးကိုဟောတယ်။သစ္စာလေးပါးဆိုတာကြည့်ဒုက္ခဆိုတာ။ဘောဂာကြီးကိုမြတ်စွာဘုရားဒုက္ခလို့နာမည်တက်လိုက်။ဘာလို့ဒုက္ခလို့နာမည်တက်တာလဲဆိုဆင်းရဲလို့ဒုက္ခလို့ပြောတာမဟုတ်ဘူး။ဒီကိစ္စမှာချမ်းသာတာနဲ့ပတ်နေနော်။ဘာလို့ဒုက္ခလို့နာမည်တက်လိုက်တယ်လဲဆိုရင်ဒုဆိုတာကျေနပ်စရာမကောင်းဘူး။ခါကကိုယ်ထင်တဲ့အတိုင်းဘာမှမရှိဘူးအဲ့ဒီခြေရည်နဲ့ဟောဒုက္ခရဲ့ခြေရည်ဒုစိတ်သက်ရာမကောင်းတဲ့အချိန်ခါဘာမှမရှိဘူးကိုယ်ထင်တာတခုမှမဟုတ်ဘူးလို့ဟုတ်တယ်လူတွေချင်းတွေကလည်းတခြားစီတယ်ကိုယ်ကတော့ကိုယ်ကိုတွေးပြီးတော့ဘာလို့ထင်နေလဲဒ
给我拿出了亚洲的王光清。这样的心理的这样想的话，哎，你这个东西啊，光彩的都看得到。哎，我都看死了，交通出来的就厉害的阿龙武艺，牛逼的那手机啊，光彩的。哎，你都看嘛，三亚江边的都看直播的呀。这三地方嘛，几个阿兵在那屋跑了，都得喽。你们家把物业都买下了，都看怎么的呀？为啥这么把钱花？你说，咱们这里他想吃的苦，啊？但他说的几个个人呢，房子家比较多了，但那那个都看怎么的呀？为啥这个都看怎么的呀？毛不如掉了两股。谁就有这样的方面？当地人嘛，最好来的，酒店里有收入可能的呀。都看到目的啊，意思嘞，比如哪里呀？哎，我们上边第二个是第三地方嘛，都看嘞，都看到目的啊，我报的呀，江边嘞，就边我报的小青山。现在你工作了没？今年个，不是我的，他们那老年记住，不是我的，没批评啊，他们那老年我也没来领啊，但是呀。谁啊你也大概大的那么多了他妈的问题了你看本来今年你都完了你未来应该你说你当然不是如此的地的你当然是第二个生的下回你的然后说嘛第三个地拿到这个你中间的线按照今年对了后来也我来今天表现完成了你将来就有表达这个马戏就把我这段黑的那个看得到张扬出来的就这样的系列哎你就这样的张扬的时候杨老板的时候就看着就把我这样好的就交了这就是了哎呦老子给你交了一个这种年关吧老子关吧的是马云你的一下里能往天吧的当地要能往天吧哎呀我在沙漏家里没地位是给啥瓜瓜的好大方就得出来了这地位是给啥见到的哎呀多少年的瓦拉里的江面就新家的瓦拉哎你这三地方我们这切比较漂亮的看见了这三地方看他比较接下来的这都看的不一样了为啥都看了变卡了为啥这些人听卡拉都看着都看着不一样没看见吗听卡拉这些人为啥呢听卡拉都看着不一样为啥呢都看着不一样对教练的就为啥都把他把手入了我们的东西教练的就的这姑娘的苦是三年的然后即便是 origination 姑娘的苦密集跟我们那里的毛骨不是啥东西不是啥事啊讲的苦苦讲的比较嘛但我把它吃死的也比较说了讲的里面讲的东西啊这些大家问了不是别的呀讲的讲的不是讲的是不是 first cost 不是 cost less 不是 cost 不是这讲完了里吧哎呀呀我他们那边的看谁没有标的是他们那边的我就看谁那种什么事的哎呀 costless first cost 和他们那边的他们那边的 first cost 他们那边的是 cost 系列的事的这样不然吧他们不然也这样的嘛哎呦没事 first cost 的事 costless cost 的事教你的就理啊变了呢十个比较你家的变了十个比较你家的教我来就去找他来就要来教我去找他来上任务积极了就那在后面的你给老板嘛独立有机来过他们阿伟教的声音他每天打扮你的教啊你要说你也让他们来看你的后面都没没事情的都每年要买谁都把他们一个去他们一个去租好的吗
သူ့ကိုအမေလို့ခေါ်တာကသူသားမသိဘက်ကနေကြည့်တာသူ့ရဲ့အမေဘက်ကနေကြည့်မယ်ဆိုလို့ရှိရင်သူကသမီးကြီးဟောသူသားမသိဘက်ကကြည့်တာသူကအမေကြီးထုတ်ထူတယ်အကြောင်းနဲ့အကျိုးဆိုတာအဲ့ဒါကိုပြောနေတာလို့ပြောအကြောင်းဘက်ကနေကြည့်လိုက်တဲ့အခါအကျိုးလို့ခေါ်တယ်အကျိုးဘက်ကနေကြည့်လိုက်ရင်အကြောင်းလို့ခေါ်တယ်ဒါကို mutual relation လို့ခေါ်တယ်။အပြာနာဆက်သွယ်နေတဲ့သဘော။အဲဒီ relation ဘောကတော့ခါအကျင့်ချက်ပြီးတော့ဟောလိုက်တဲ့ခါ။ relation ဘောကလည်းရသော်ပြာဟောတယ်။အကြောင်းတရားရဲ့အကျိုးတရားရဲ့အကြောင်းတရားရဲ့အကျိုးတရားရဲ့ဟောလိုက်တစ်ခုတည်းပဲဟောသွား။ပဋ္ဌာန်းဆိုတဲ့အခါကျတဲ့ပဋ္ဌာန်းတရားတော်ကြီးကြတော့အဲ့ဒါလည်းမဟုတ်တော့ဘူး။အကြောင်းတရားကိုလည်းထုတ်ပြတယ်အကျိုးတရားကိုလည်းထုတ်ပြတယ်အဲ့ဒီအကြောင်းတရားကနေပြီးတော့ဒီအကျိုးတရားကိုကျေးဇူးပြုတဲ့အခါမှာဘယ်လိုစောင့်ရည်တတ္တိတွေအတုံးပြုလဲဆောက်တော့အခုပေါ်လာဒါပြောနော်ပရိသတ်ဘုရားကအကြောင်းတရားနဲ့အကျိုးတရားနှစ်ခုလည်းရှင်းပြတယ်ပထမကျတော့အကြောင်းတရားကိုလည်းရှင်းပြတယ်ထို့အကြောင်းတရားကထုတ်လိုက်တဲ့သို့မဟုတ်ဒီစီတဲ့အကျိုးတရားကိုလည်းထုတ်ပြတယ်အဲ့လိုဖြစ်စေကြည်စေရတဲ့အကြောင်းတရားရဲ့ဆိုင်းပတ်တိကိုလည်းထုတ်ပြတယ်သူ့မှာဗာဆိုင်းကြီးရှိတယ်လေဗာဆိုင်းကြီးနဲ့သူကဒီလိုလုပ်ထားတာပဲတတိဆိုတာရှိတာအကြောင်းတရားမှာဆိုင်းရာတတိလေးတွေမရှိဘဲနဲ့သူကအကျိုးတရားတစ်ခုကိုမဖြစ်စေတတိဆိုတာဆွမ်းနိုင်တဲ့ခေတ္တတွေကြီးအင်နာဂျီတာဝရနော်အင်နာဂျီဆိုင်းအင်ပေါ့အဲ့ဒီဆိုရင်လေးတွေကိုအသုံးပြုပြီးတဲ့အခါကျတော့မှခဏအကျိုးတရားဆောက်ဖြစ်သွားတာပဲ။အရာခတိမှာသူကလည်းသူအကြောင်းတရားမှာသူ့ရဲ့ energy လေးတွေရှိတယ်။အဲ့ဒီ energy လေးတွေကြောင့်အကျိုးတရားပေါ်လာတာလို့ဒါပြောတာနော်။အဲ့တော့ပဋ္ဌာန်းကျတော့သက်သာပြာပြည့်စုံဆုံးတော့ဟောလိုက်တယ်။အကြောင်းတရားကိုလည်းဟောတယ်အကျိုးတရားကိုလည်းဟောတယ်။အကြောင်းတရားရဲ့တတိကိုလည်းဟောတယ်ဆို။သုံးမျိုးဟောတာ။အဲ့ဒါကြောင့်လို့ဆိုင်တတိရဲ့နာမည်အနေနဲ့24ပစ္စည်းကိုပြသပြအသုံးပြုတယ်။ပစ္စည်းပစ္စည်းရောအာရဏပစ္စည်းအသုံးပြုတဲ့အသုံးပြုဖို့သူပြုပြီးအကြောင်းရရဲ့ဆိုင်တတိကိုထုတ်ပေါ်တယ်ပြီးတော့ပေါ်ထလာတယ်။အဲ့တော့ပရိသတ်သဘောပိုင်းတဲ့တစ်ချက်ပုံပေါက်။ပဋ္ဌာန်းတရားလေးကပုံပြီးတော့ပြည့်စုံတာ။ပရိသတ်သဘောပတ်ကိုခွင့်ဆိုတဲ့ရှင်မဘုရောဒအထက်ကရာဆရာကြီးကပရိသတ်ဘုရားနဲ့ပဋ္ဌာန်းကိုရောပြီးတော့ပြန်ပြပရိသတ်ဘုရားကြီးသတ်မှတ်ဆိုလို့ရှင်ပဋ္ဌာန်းတော့ပါအဲ့တော့ပရိသတ်ဘုရားနဲ့ပဋ္ဌာန်းကိုတွဲကြလိုက်တဲ့အခါပို့ပြီးတော့လက်တယ်အဲ့တော့ဒီပရိသတ်ဘုရားကိုရှင်းပြဖို့ရကြတော့ရှင်မဘုရောဒတော်မှာလည်းသူကပင်လေကြီးထဲမှာသူဟာမရနိုင်တယ်လို့ပဲအမှန်တန်လက်တဲ့ပြည်လေကြီးရဲ့မှာမရနိုင်တယ်လို့ဒါရှင်းရဖို့သူညာအောင်အမှန်တန်ကိုကြိုးစားပါလေလို့ပြောတာနော်အမှန်တန်ကိုကြိုးစားပါလေအမှန်တန်ခက်ခဲပါဘာလို့လဲဆိုပဋ္ဌာန်းကြီးကထည့်ပြီးတော့ပြိဿတ်ဘုရားထဲမှာထည့်ပြောတာသူပြောလို့ပြောပြီးလေအဝိဇ္ဇာကနေသင်္ခါရကိုကျင့်ပြုတယ်ဆိုတဲ့နေရာမှာအတ္တကြီးကိုခြေစွပ်တယ်လဲဆိုတော့ဒိဿဘုပ္ပမပပဋ္ဌာန်းကနေဒီဆက်တဲ့ပြီးတော့ပြောလို့ရတယ်ဟုတ်အဝိဇ္ဇာဒီသင်္ခါရကိုဖြစ်စေအဝိဇ္ဇာဖြစ်เสียသင်္ခါရဘယ်လိုစွမ်းဤတတ္တိတွေမှာအဝိဇ္ဇာရှိတယ်လဲဘာကြောင့်သင်္ခါရကိုသူကထောက်ကူပြုနိုင်တယ်လဲဆိုတော့ဟောခြေစွပ်ဖို့ခြေစွပ်ပြုပြီးရေကိုဒီတော့ဒီတိုင်းမှာအေးချရှင်းပြီးတော့ဟောရေးထားတာရှိတယ်ဟုတ်အဲဒါကြောင့်အကျဉ်းအချင်းရှင်းတာကိကောင်းပြီးဒီအရမဆိုတာတစ်ခုနဲ့တစ်ခုဒီလိုပဲဆက်သွယ်ပြီးတော့နေတာဖြစ်တော့တာဘုန်းကြီးတွေတွေအပြန်အလှန်နားလည်လို့ရတယ်ဆက်သွယ်မှုကိုကြည့်ချင်တာပဋ္ဌာန်းတရားတွေကိုယူကပူဇော်နေတဲ့ပုဂ္ဂိုလ်တွေလည်းယူကပူဇော်ရင်အာရုံပြုနိုင်အောင်ပါဠိလေးကိုပုံမှန်နဲ့တော့ယူကြပါတော့နော်ဟေတုပိစယောတိဟေတုဟေတုတံယုတ်တာနံဓမ္မနံတံသမုဋ္ဌာနံမေသရူပနံဟေတုပစ္စေနပစ္စယောဟေတုပစ္စေယောကျေနည်းနေအာယုပြုလို့ရတာပေါ့
။ဘုရားဗျာဗမာတို့ဟေတုပစ္စည်းကိုဟောတယ်။ဟေတုဆိုအဲ့ဒါအပိုက်ကလေးလေးအရင်ခွဲချင်တယ်။ဟေတုဆိုစကားလုံးတစ်ခု။ဟေတုတံယုတ်တကာဏံဓမ္မနံတံဘုဒ္ဓံယေသရူပနံအဲ့ဒါတွေကပုစုတစ်ခု။ဟေတုပစ္စည်းလားဆိုပုစုတစ်ခု။ပုဂ္ဂလိတစ်ခုဒီစရောသာသနာပြီးတော့အဲ့ဒီမှာစကားရက်ကိုခွဲကြည့်လိုက်မယ်ဆိုရင်ဟေတုလို့ nominative case လို့ခေါ်တာပေါ့အထမန္တ nominative case နဲ့ပြလိုက်တယ်ဟေတုဒါပစ္စည်းကိုပေါ်ပြဟေတုတံလို့တကာဏံဓမ္မနံတံဘုဒ္ဓံနေသရူပနံလို့ဟောတံဘုဒ္ဓံနဲ့ပြတာဒီကျနေတဲ့ဂျေတိကေစတော့ဟောဂျေတိကေစနဲ့ပြရတဲ့ဆရာတော်ကအကျိုးတရားကိုပေါ်ပြတယ်။အတုပစ္စေနာလို့ဆိုတာပစ္စယတ္တိကိုပေါ်ပြတယ်။ဘိုင်းတော့မှရှိတယ်။ရှိတယ်။ဘိုင်းတော့မှဒါပါဠိကိုရွတ်တဲ့ပုဂ္ဂိုလ်ရင်းပဲ။ဒါဆက်လာလို့ရ။ကဲဟေတုလို့ဆိုတာညမာဟေတုကိုအိဗေမပြန်တော့ဘူး။ဖိတ်လို့ပြောလိုက်နော်။အဲ့ဆိုတော့ဘာမှတော့မသိတော့ဘူးပေါ့။စာပေဝါဟာရတစ်ခုဖြစ်သွားတယ်။ဟေတုဆိုတဲ့စကားလုံးကိုနောက်ကထုတ်ချုပ်တာလေပဲခေါ်လိုက်တော့။အခုတော့နောက်ကတီနဲ့တက်ပြီးတော့ဖိတ်ဆိုတဲ့အတန်တီအောင်ရေးတယ်ပေါ့။အမှန်စဖြစ်တော့တော့ဟေတုဟေတုဟေတုလို့ပြောတဲ့သဘောပေါ့နော်။နောက်ကတုကိုတကိုအတန်တဝက်ယူပြီးတော့ဟေတုလို့ဒီလိုပြောလိုက်တယ်ခါနာထဆိုတဲ့စကားလုံးကိုနတ်လို့ပြောလိုက်တယ်လို့ပေါ့။ဒါအိန္ဒိယမှာလည်းဒီတိုင်းပဲသုံးစားအိန္ဒိယမှာဒီသူတို့အိန္ဒိယစကားနဲ့ဒီပါဠိစကားတွေကအများကြီးဆင်းရဲကြတာလေးရှိတယ်ပေါ့သူကပါမယ်မကဒါဆိုတဲ့ပုံအိန္ဒိယသားတွေခေါ်တိုင်းလို့ဆိုမကဒ်ဆိုတာခေါ်မကဒါကိုဒါကိုပြီးအောင်ဖတ်ဖို့မကဒ်ဒါကိုမကဒ်ယူနီဗာစီတီကိုသူတို့ခေါ်တယ်မကဒ်ယူနီဗာစီတီအဲ့လိုပြောတယ်အဲ့လိုမျိုးလို့ပဲဟေတုကိုအဲ့လိုရှေ့အသာလေးနဲ့ယူလိုက်ပြီးတော့နောက်ပါတဝက်ကံလေးနဲ့ခေါ်တာ။ဒါပြင်ဟေတုဆိုတာဘာရောဆိုတာ။အဘိဓမ္မာကဟေတုဆိုတဲ့စကားလုံးကိုသုံးပြီးတော့ဖော်ပြတဲ့တရား6မျိုးရှိပါလေလို့ဒါကိုမှတ်ထားပါ။6မျိုးကဘာတွေခေါ်တာလို့ဆိုရင်အာလောကိနေတဲ့အတိုင်းလောဘရင်ဒေါသရင်မောဟရင်အာလောဘရေအာရောဒရေအာမောဟရေဟော6ခုဟိုကလက်ရှိနဲ့သွားလောဘဒေါသမောဟအဲ့ဒါကိုလက်ရှိထည့်လိုက်တဲ့ကအာလောဘအာရောဒအာမောဟဒီစကားလုံးတွေနေတဲ့ကိုယဉ်ကြည့်မယ်ဆိုရင်လောဘအာလောဘဒေါသအာရောဒမောဟအာမောဟအပြန်အလှန်သုံးယူထားဖို့ဒီတရားမှာအရဲ့ဒီတဲ့ကမရှိဘူးဆိုတာလေးတွေပေါ်ပြတာမဟုတ်ဘူးအာရဲ့အိဗေကပဋိပက္ခဆဲ့အိဗေကိုပေါ်ပြဆန့်ကျင်နေတဲ့ဆဲ့အိဗေကိုပေါ်ပြအဲ့တော့ဆိုတော့လောဘဆိုတာလိုချင်တယ်အလောဘဆိုတာလောဘမရှိတာကိုပြောတယ်ဒီလိုမဟုတ်ဘူးဒီအိဗေမဟုတ်ဘူးနော်လောဘဆိုတာလိုချင်တဲ့သဘောအလောဘဆိုတာအဲ့ဒီလိုချင်တဲ့သဘောကိုဖယ်ရှားပြစ်နိုင်တဲ့သဘောမှာအလောဘဒါကြောင့်လို့လောဘမရှိဘူးဆိုတာအဲ့ဒီလေချိန်လေလောဘမရှိဘူးလေအဲ့ဒါအာလောဘလို့ခေါ်ရမှာ။မှန်ပါဘူး။ဒါစိတ်ဆိုးနေတဲ့ချိန်ရောလောဘရှိရလား။မရှိဘူး။မရှိဘူးအဲ့ဒီချိန်ကအာလောဘလို့ခေါ်ရမှာ။မှန်ပါဘူး။မရဘူး။ဒါကြောင့်မို့လို့လောဘကိုခရိဘင်းလို့ပြန်မယ်။အာလောဘကြတော့နှုံးခရိဘင်းလို့ပြန်မယ်ဆိုလို့ရှိရင်နည်းနည်းပေါ့ပါ။နှုံးခရိဘင်းဆိုတာခရိဘင်းမရှိဘူးဆိုတဲ့အိမ်နဲ့သွားရောက်တယ်။မရှိုံလေးတက်တက်ကိုပြောတာမဟုတ်ဘူးဒါကြောင့်အန်ဂျီခရိယန်ဆိုလို့ရှိရင်ခရိယန်ကိုဖြစ်စစ်တယ်။ဟောဒီလေးပဲဖြစ်အောင်ဆိုင်းရတာဖြစ်တယ်။ဒါကြောင့်အပဋိပက္ခအနေတော်လို့ထင်တာလေးကတက်မိဒါဆိုတာမိတ်ဆွေအမိဒါဆိုတာမိတ်ဆွေမဟုတ်ဘူးမိတ်ဆွေမဟုတ်တဲ့လူကကိုယ်နဲ့မသိတဲ့လူတွေမိတ်ဆွေမဟုတ်တာလည်းအများကြီးသို့တော့အမိဒါဆိုတာယန္တုကိုပြောတာမိတ်ဆွေမဟုတ်ရင်မဟုတ်ဘူးနော်အဲ့အဲ့ဒီစကားလုံးမှာရှိရလို့ပဲလောဘဆိုတာလိုချင်တဲ့သဘောအလောဘဆိုတာလိုချင်တဲ့သဘောရဲ့ဆန့်ကျင်တဲ့သဘောလို့ပြောဆိုလို့ရတယ်။မ
မလို့ချင်းရုံတက်တက်ကိုပြောတာမဟုတ်ဘူးကျွန်တော်နားလည်တာเนาะဒေါသဆိုတာလည်းထုတ်တူပဲဒီကနေ့ကပြန်တော့ hate drug ပြန်မုန်တီးချင်းမုန်တီးချင်းတို့ပြောရတယ်ဒေါသမဟုတ်ဘူးဖီးရကြောက်တာလည်းဒေါသပဲကြောက်တာလည်းဒေါသလို့ခေါ်တယ်မုန်တာလည်းဒေါသလည်းကြောက်တာလည်းဒေါသလည်းဟောအဒေါသကြတော့အမုန်းမရှိရုံတက်တက်ကိုအဒေါသခေါ်တာမဟုတ်ဘူးအကြောင်းမရှိရုံတက်တက်ကိုအဒေါသလို့ခေါ်တာမဟုတ်ဘူးအဲ့ဒီကြောင်းရံခြင်းမုန်တီးခြင်းကိုခယ်ချက်နိုင်တဲ့သဘာဝတရားမှာအာရတာ။ဟောဒါကြောင့်အန်ဂျီအိတ်ဆက်အန်ဂျီဖြစ်ရတယ်။ဟောအတ္တိဆိုတဲ့မလို့တဲ့တောင်းလို့ရှိရင်ပို့ပြီးတော့ပြည့်ပြည့်ရတယ်။ဆုံးတွေ့ဘောဟာဘောဟာဆိုတဲ့ delusion ပြေဝေတယ်ဘာမှမသိဘူး။ဘာမှမသိဘူးဆိုတာအမှားသိနေတယ်ကိုပြောရနော်။သူမသိဘူးဆိုတာမဟုတ်ဘူးသိတိရတယ်ကတော့တော့ဒီမောဟရဲ့တဲ့ကဟိုအမားကိုအမှန်ကျင်းနေတာလို့အမှန်ကိုအမှားကျင်းနေတာလို့အဲ့လိုတလို့သိပြီးတွေ့ရတယ်လို့ခေါ်အာမောဟကြတော့အဲ့ဒီတွေ့မှုကိုပယ်ချနိုင်တဲ့ပညာလို့ဒါကြောင့်မို့လို့ကဒလူရှင်းအန်တီဒလူရှင်းသာမန်လေးကနော်ဒလူရှင်းလို့ပြောလို့ရင်တွေ့မှုကင်းရောက်ပြီးတယ်ပဲအာမောဟကိုအတိတ်ရောက်သွားတယ်အဲ့ဒီတဲ့ပြရားကိုမဟုတ်ဘူးဆိုလိုတာမဟုတ်ဘူးအဲ့တော့ကဲဒီဘာဝလေးကိုရှုဆောင်နားလည်ပြီးဒေါ်ပါဆိုတာလည်းကိုယ်နဲ့ယဉ်ကျေးတာအလောဘဆိုတာလည်းယဉ်ကျေးတာဒေါ်လာအရောဒါမောဟအမောဟအကောင်းတဲ့အစိုးရတွေတွဲပြီးတော့ပြတာအဲ့ဒီ6ခုကိုဖိတ်6ပါးလို့စာပေမှာတောင်းတာပေါ့အဲ့ဒီဖိတ်6ပါးဒီဘာလို့ရေတူးပစ္စည်းနဲ့ဆိုင်တဲ့အကြောင်းတရားဒီဘက်ကြီးတော့အကျိုးပြုလိုက်မယ်။ဒါတွေကိုအကျိုးပြုလေ။အဲ့ဒါကိုကြည့်ရအောင်။ကြည့်။ဒေယုတံယုတ်တံဓမ္မနံ။အဲ့ဒီဟိတုဆိုတော့၆မျိုးကိုစစ်စစ်ပြီးတော့ကြည့်လိုက်မယ်ဆိုရင်။လောဘကြီးသူ့အတူတူတစ်ခုလည်းမဖြစ်ဘူး။သူ့ကဘာနဲ့ဖြစ်တယ်ဆိုတော့လောဘမှုစိတ်နဲ့တွဲပြီးတော့ဖြစ်တယ်။လောဘအခြေခံနဲ့စိတ်နဲ့တွဲဖြစ်တယ်။လောဘဖြစ်ရင်အနည်းဆုံးစေတသိက်ကစေတသိက်က18ခုစေတသိက်က16ခုအငြင်းအဲ့ဒီလောက်ရှိရ18ခုလောက်အများဆုံးရှိဒါ18စေတသိက်ရှင်ကိုသိသိချာချာမိမတင်ထားလို့ရှင်ရနော်အဲ့ဒါကိုတော့အသေးစိတ်မပြောတော့ဘူး apply လုပ်တာပေါ့လောဘဖြစ်လိုက်တယ်ဆိုတာနဲ့တကြံနဲ့လောဘရဲ့ဖြစ်ရစိတ်တစ်ခုညာသူနဲ့ဖြစ်ပေါ်ဖြစ်တဲ့တွေက16ခုလောက်ရှိဆိုတော့ဟော universal mental properties အတ္တတို့ဝေဒနာတို့သင်ညာတို့စေတနာတို့ဧကကတာတို့ဇီဝတေတေတို့ဆိုတဲ့ဒီသဘောတရားတွေပါဒါပါလားပြီးတော့ဝိတ္တတို့ပါလာမယ်ဝိสารတို့ပါလာမယ်နော်အပိပိတို့ပါလာမယ်ဒီသဘောတရားတွေနဲ့လူလူရှင်ပြီးတော့ပါလာတယ်ပြီးတော့မောဟတို့အရိတတို့အနတ္တပါတို့ဆိုတဲ့သဘောတရားတွေပါလာမယ်အဘိဓမ္မာတဲ့ထားရတဲ့အောင်နားလေနော်အဲ့တော့ဆိုလိုတာကလောဘကြီးဖြစ်လိုက်တာတဲ့တည်းကလည်းသူနဲ့ရှင်ပေါ်ရှင်ပဲဒီပါလာတယ်လို့ပြောပါသူတခုရဲ့အဖြစ်ရေလို့ဆိုလိုက်တာလည်း H2O ဆိုတာသိရတယ်လို့လည်းလောဘလို့ပြောလိုက်တာတဲ့တည်းကလည်းလောဘနဲ့ရှင်တဲ့စိတ်ကြီးသူနဲ့တွဲပက်တာလည်းစိတ်တွေကြီးပါလာမယ်ဆိုတာပါခြုံငုံပြီးတော့ပြောမယ်ဆိုရင်လောဘနဲ့ဖြစ်တဲ့စိတ်ကြီးလောဘကြီးရှိခုစေတသိက်22ခုသူပါဝင်22ခုအော်ဓမ္မသေရှိခုစေတသိက်22ခုသူခန္ဓာလို့ရှင်22ခုအဲ့ဒါကိုခေတုတံပြုတ်တကာဏဒီနေရာလောဘတစ်ခုရဲ့ကိုဒီလိုပြောမယ်ဆိုရင်ခေတုတံပြုတ်တကာဏလောဘဆိုတဲ့အိမ်နဲ့ရှင်နာတာဆိုတာအဲ့၆ပါးလုံးကိုကျွေပြီးတော့ပြောမယ်ဆိုလို့ရှင်တာဂိစိတ်82ခုရှိတယ်82ခုရှိတယ်အဲ့တော့ကံတန်းတွေရောဘုန်းကြီးကမပြောတော့ပါဘူးနော်ကနန်တွေပြောရင်ရှုပ်သွားမှဆုံးကနန်တွေပြောရင်ရှုပ်သွားမှဆုံးဆောလာကဟိတုတံယုတ်တကံဟိနေရှင်တဲ့စိတ်ပေါင်း80နဲ့တခုရှိတယ်အပြီးတမှာစေတသိက်က90နဲ့တခုရှိတယ်အကုန်လုံးအပြန်အလှန်ယူလိုက်တော့90နဲ့တခုအဲ့ဒါဒီဟိတုတံယုတ်တကံလို့ခေါ်တယ်ဖိတ်ရဲ့ရှင်ပြီးတော့ဖြစ်ပေါ်လာတဲ့သူရှင်တွဲပြီးတော့ဖြစ်တယ်ဆိုလိုတာကလောဘဖြစ်တယ်သူတခုလည်းမဖြစ်ဘူးဒေါသဖြစ်တယ်သူတခုလည်းမဖြစ်ဘူးမောဟဖြစ်တယ်သူတခုလည်းမဖြစ်ဘူး
အလိုဝါအလိုဝါလို့အမောဟလို့ဖြစ်နေဒီတခုလည်းမဖြစ်ဘူးလို့ရှင်းဖို့ရှင်းပေးနေတွဲလာတာဘယ်တော့ဖြစ်ဒီ unity ပဲဖြစ်သွားတခုလည်းဆိုတော့မဖြစ်ဘူးပေါင်းစားလိုက်တော့ဘာလို့ဖြစ်ဘယ်ရာပဲဖြစ်ဒီအစုအဝေးကြီးပဲကောနော်ကျုပ်ပိုင်းဆိုင်ရာကြီးလိုက်ရင်လည်းရုပ်ရှိခုအစုအဝေးပဲအနည်းဆုံးပြောတော့နာမည်ဆိုင်ရာကြီးရင်နာရှိခုရဲ့အစုအဝေးပဲအနည်းဆုံးပြောတော့ရှိခုရှိရစိတ်ကြုံနေစေတဲ့ကောင်ကရှိခုရှိရကြီးရည်ပိုးလာတာဖြစ်နေအေးလောဘလေးနဲ့ဒေါသလေးနဲ့မောဟလေးနဲ့အလောဘအလောဘအမောဟဆိုတဲ့ဒီဟိတ်ချပါးတွေကိုအကုန်လုံးချုပ်ငုံပြီးတော့ခြုံပြီးတော့ပြောလိုက်ပြီဆိုလို့ရှိရင်စိတ်ကတာဟိတ်စိတ်ဧကတတ္တတိရဲ့80%ခုစေတဲ့50%နဲ့2%ခုအဲ့ဒါဒီဟိတ်နဲ့ရှင်တော့တန်ပြုတ်တဲ့ဓမ္မများဖြစ်ပါလေအဲ့ဒီဖိနေရှင်နဲ့ရှင်တွဲပြီးတော့ဖြစ်ပေါ်လာတဲ့ဒီစိတ်နဲ့စေတဲ့စိတ်တွေကိုဟောဒီဖိတ်တို့မြင်ရတဲ့လောဘဒေါသမောဟအလောဘဒေါသမောဟဆိုင်ရာတရားတွေကခံရဲပြီးအောင်သူတို့ခံပြီးနေတာလေဒီလိုဆိုလို့ဒါစိတ်တိုင်းကိုပြောတယ်တခါယုတ်ပိုင်းဆိုင်ရာကိုကြည့်လိုက်တဏ္ဍမုဌာနာနိစ္စရူပနာစိတ်ဖြစ်ထားတဲ့တည်းလိုက်ကညာဘာနဲ့စိတ်တွေအာလုံးလိုလိုဟိုယတိစေတို့ဇာတိစေတို့ကလွဲနေအရုပဘုံမှာဖြစ်တဲ့ဝိပ္ပစေတွေကလွဲနေအလုံးစေတို့ကလွဲနေဉာဏ်စေတွေကဖြစ်လိုက်တဲ့တည်းနဲ့ရုပ်ကိုထောက်လို့ပြီးသားပဲသူကစေတစာရုပ်ကိုသူကထောက်လို့တယ်သူဖြစ်လိုက်တဲ့ထောက်လို့ပြီးသားဖြစ်တယ်ရှိပြီမိကြီးတွေကလဲလိုက်တဲ့တည်းနဲ့အလင်းရောင်ကိုမထောက်လို့ဘူးလားထောက်လို့လိုက်တာပဲချက်ချင်းထောက်လို့အဲ့ဒါမျိုးလိုပဲကိုယ်တဏ္ဍာမှာစိတ်ကလေးတစ်စိတ်ဖြစ်လိုက်တာနဲ့အဲ့ဒီစိတ်ကလေးဒီရုပ်ကိုထုတ်လို့ပြီးသားဖြစ်နေတယ်။အဲ့ဒါကိုစိတ်တစားမျိုးလို့ခေါ်တယ်။ဒီလောဘနဲ့လောဘနဲ့ဒီဖိတ်နဲ့ရှင်တဲ့သဘာဝတရားကိုဖြစ်လိုက်တာနဲ့တည်းလိုက်ရင်သူတို့ကရုပ်ကိုလည်းထုတ်လို့တယ်။အဲ့ဒီထုတ်လို့တဲ့ရုပ်တွေကိုဒီနေရာမှာတန်သမုဋ္ဌာနာနိစ္စရူပနာတန်သမုဋ္ဌာနာဆိုတာထိုဟိဖိတ်နဲ့ရှင်တဲ့စိတ်စေတဲ့တရားတွေကထုံးလို့လိုက်တဲ့ရူပနိစ္စရုပ်လို့အားလေလို့ပြောလို့ပြနေကြတာပေါ့အဲ့ဒီဆိုလိုတာကစိတ်ဆိုတဲ့စေတဲ့တရားကြီးသူနဲ့ရှင်တဲ့စိတ်စေတဲ့လေးကြီးရဲ့သူတို့ကပေါင်းပြီးတော့ထုံးလို့လိုက်တဲ့ရုပ်တရားကြီးရဲ့အဲ့ဒါတွေကိုတဲ့ခေတ္တတတိနဲ့ချင်းချင်းပြောပါလေယေရှုပြုလာဘောဓမာတိသူတွေပြောတာကတော့ကျွန်တော်ဒါလေးယေရှုပြုပါဆုံးဒါလည်းကတော့သူကိစ္စတွေပြောပေးတယ်ဆောင်ရွက်ပေးတယ်လုပ်တယ်ကျေးဇူးပြုဖို့ပြုပြီးမတူဘူးမလားကျေးဇူးပြုလိုက်ပါတော့ပြောပေးတာရှိရသူပစ္စည်းတွေတည်ပေးသွားတာရှိရဟောတခုလက်ပုံလုံးကြီးလေးကြီးပေါ့အဲ့တော့မျိုးလိုပဲသိ၆ပါးကနေပြီးတော့ဉာဏ်နဲ့ဟိနဲ့ရှင်နဲ့စိတ်စေတဲ့ဖိတ်ကြီးရဲ့သူကြောင့်ဖြစ်ပေါ်လာတဲ့ရုပ်ကြီးမျိုးကျေးဇူးပြုပေးတယ်လို့ဆိုတာကျေးဇူးတည်းနဲ့ကျေးဇူးပြုတယ်ဆိုတာဘာလို့ပြောတာတော့မဟုတ်လို့ရှိရှင်အဲ့ဒီတဘာဝဟိတရားကြီးရှိနေတဲ့ကြာဟောဒီအကျိုးတရားကြီးဆက်လက်ရှင်းတန်းနေတယ်လို့ပြောတာဟိတုရရဲ့စာရိတ္တတိဆိုတာဘာလို့ပြောတာတော့ဆိုတော့ဥပမာနဲ့တိပ္ပံမှာအမြင့်ရှိနေတဲ့ကြာကာလပတ်လို့အဲ့ဒီအမြင့်ကိုအကြောင်းပြုပြီးတော့အွဲ့တွေထွက်လာမယ်အကိုင်းတွေထွက်လာမယ်အပွင့်တွေထွက်မယ်အပြီးတွေထွက်မယ်စီစံတယ်လို့ပေါ့အဖြစ်ဘူးလားအမြင့်ရှင်သန်းနေတဲ့ညကာလကတော့ဟောဒီဖြစ်ပြီအရက်ချက်တွေညထွက်လိုက်တယ်အကိုင်းတွေပွားစည်းလာတဲ့အချိန်အကိုင်းပွားစည်းလာလိမ့်မယ်အပွင့်ပွင့်တွေညတော့ဖွင့်လိုက်တယ်အပြီးပြီးတွေညတော့ပြီးလိုက်တယ်အကယ်၍အဲ့အရာတွေတစ်ခုမှဆက်ကြည့်တော့မဖြစ်အောင်ဆိုရင်ဘာလို့အဲ့ဒီအမြင့်ကိုချက်လိုက်တာအဲ့ဒီအမြင့်ချလိုက်တာတဲ့ကြိုင်လေကျန်တဲ့ဒီအကိုင်းအကက်တွေအပွင့်တွေအပြီးတွေဆိုတာတော့အဲ့ဒါမျိုးလိုပဲလောဘဒေါသမောဟဆိုတဲ့ဒီဘာဝတရားတွေအလောဘအရောဟအမောဟဆိုတဲ့ဘာဝတရားတွေရှိနေနေတဲ့ဆိုင်ရာဆိုင်ရာအကြောင်းတရားတွေဟာဆိုင်ရာဆိုင်ရာအကျိုးတရားတွေဆက်လက်ပြီးတော့ရှင်းပန်းနေမှာပဲလို့ပြောတာနော်ကဲ apply လုပ်ကြည့်အောင်လောဘဖြစ်တယ်ဆိုတာလောဘဖြစ်တယ်ဒီစီရခုကိုလိုချင်တဲ့လောဘစိတ်တွေဖြစ်တယ်။အဲဒီလောဘဆိုတဲ့ဘောလေးပေါ်လာနေတာဒီပါးလေးတွေးနေတဲ့စဉ်းစားကြည့်
လိုချင်တဲ့စိတ်နဲ့ပဲတွေးရတယ်ဦးလားမင်းပါဗျာအဲ့ဒီလိုချင်တဲ့အတွေးကြီးဆိုတာလောဘနဲ့ရှင်းနေတဲ့စိတ်တွေဖြစ်နေတာပဲဒီလိုချင်တဲ့အတွေးကြီးဆိုတော့ရှိနေဟုတ်ကဲ့လောဘတွေရှိနေတဲ့ကလိုချင်တဲ့အတွေးကြီးတွေးနေလိုက်တယ်ပြီးတော့စကားကပြောလိုက်တာနဲ့တကယ်နဲ့ဒီလိုချင်ကြောင်းမှပြောလိုက်သူကစားရပြောအဲ့တော့ပြောလိုက်တဲ့အတန်ကြီးစိတ်ကကောင်းမန်းကုန်လိုက်တာပြောလိုက်တဲ့အတန်ကြီးကဘာကြောင့်ခတ်လာလဲဆိုရင်ဟောဒီကြိုတဲ့စိတ်ကနေချောလို့လိုက်တာအဲ့ဒီအတန်ကြီးအဲ့ဒီအတန်လေးလည်းပဲသူကဆက်လက်ပြီးတော့ရှိနေမှာသူလိုချင်တဲ့စိတ်မကုန်သေးတဲ့ကြိုချင်ကြောင်းသူပြောလိုက်နေတယ်ကျုံတန်းအဲ့ဒါကလူတရားကိုသိနေဖြစ်နေတယ်ကဲသူတော့ထုတ်ရှားတာသွားလာတာတွေကတော့ဒီကြိုချင်မှုနဲ့ပတ်သက်တာမဖြစ်ဘူးကွာဖြစ်တယ်။ဩလောဘလေးရှိနေတယ်ဗျာ။လောဘနဲ့ပတ်သက်တဲ့အတွေးလေးတွေသူရှိနေတယ်။ဒါစိတ်ပိုင်းဆိုင်ပဲ။လောဘနဲ့အတွေးရှိတယ်လို့လောဘနဲ့ပတ်သက်တဲ့အပြောလေးတွေပြောနေနေမယ်။လောဘကိုအခြေပြုပြီးတော့သွားလာလုပ်လိုက်ထုတ်ရှားနေနေတယ်။ဩဒါယုတ်တရားလေးဖြစ်နေတယ်။ပြောဆိုတရားရဲ့သွားလာလုပ်တိုင်းတာယုတ်တရားလေးဖြစ်တယ်။ဟုတ်ကဲ့။ကဲလူရင်းစိတ်ကောင်းပါလို့ကြောက်တာမရှိတော့ဘူးဆိုတဲ့အတူအဲ့ဒီအတွေ့လည်းမတွေ့တော့ဘူးအဲ့ဒီအပြောလည်းမပြောတော့ဘူးအဲ့ဒီအနောက်လည်းမနှုတ်တော့ဘူးဒါလို့ဆိုတော့နော်ကဲဆိုသူလည်းဒေါသဆိုတော့ဖြင်းရှာတယ်သူတွေမှာစိတ်ဆိုးနေတဲ့အချိန်ကြီးစိတ်ဆိုးနေလို့ရှိရင်ဒီတွေးနေဘာတွေတွေးမချိန်မှန်တာတွေတွေးနေဒေါသဖြစ်စရာတွေတွေးနေအဲ့ဒါဒီလိုနေပြီးတော့ဒီအတွေးကိုဆက်လက်ရှင်းသားနေရတော့ဒေါသဆိုတဲ့ဟိတ်တရားကနေပြီးတော့ဟိတ်တ္တတိနဲ့ဂျေဇူးပြုပြီးတော့ဖြစ်လာဟိတ်တ္တတိနဲ့သူကဆက်ဖို့လို့ဘယ်လိုဆက်ဖို့လုပ်တာလဲဆိုရင်ကြည့်အမြင့်ကနေပြီးတော့မျက်စိရည်စီကိုစုပ်ပြီးတော့တင်ပြနေဒီဘက်ကြောင့်ဒီနေ့ဒီမှာအတီးတွေအရွက်တွေအပွက်တွေရှင်းသားနေတာလေအဲ့ဒါလိုပဲဟောဒီဒေါသကဒေါသအမြင့်အဲ့ဒီအမျက်ရှိနေသေးတယ်ကတော့မကျေနပ်တဲ့အတွေ့အကြုံတွေတွေ့နေတယ်။အဲ့ဒါမကျေနပ်တဲ့စိတ်တွေပေါ်လာ။ဒါတန်တဘိဝိတန်နေစာတမ်းမှာဟိတန်ဘိဝိတန်နေစာတမ်းမှာတယ်။အဲ့ဒီမကျေနပ်တဲ့အတွေ့ကြောလို့နေမကဘူး။သူပြန်မဲဆိုရင်တက်တက်ခေါက်ခေါက်ဖြစ်နေတာ။ဟုတ်။အဲ့ဒီတက်ခေါက်ဆိုတဲ့အတန်ကဒါစိတ်သက်သာတယ်နော်။အဲ့ဒီအတန်ကိုပြောထုတ်လုပ်တာတော့အကျဉ်းနဲ့ဒေါသကနေပြီးတော့ဒီစိတ်တွေကထောက်လို့လိုက်တာဟုတ်ကဲ့အော်မကျဉ်းတဲ့အတွေ့လည်းတွေ့မယ်မကျဉ်းတဲ့အပြောတွေလည်းပြောနိုင်တယ်အတန်တမန်တွေလည်းတွေ့နိုင်တယ်ဟောနောက်ဆုံးကြတော့ဒီမကျဉ်းတဲ့အလုပ်ဒေါသရှိနေပြီဆိုရင်လူကလေခြေောက်တွေပဲဆောင်းအောင်နေသွားတာပဲတံခါးတွေပဲဆောင်းပိတ်ခြင်းပိတ်တာပစ္စည်းတွေပဲတာမန်ချတာမဟုတ်ဘူးတွတ်ချလိုက်တာဟုတ်ကဲ့ဒေါသဖြစ်လာတဲ့အမှုရာတစ်ခုကချမ်းသာနေစိတ်ကြည်သွားရင်အဲ့ဒါတော့မဟုတ်တော့ဘူးစိတ်ကြည်သွားတာတဲ့တိုင်နဲ့ခြေတက်တဲ့အတွေ့အကြုံအဲရလူတွေတခါတည်းအတော်ကြီးကြီးကောင်းတယ်နော်စိတ်ဆိုးနေတဲ့အချိန်မှာဆိုလို့ရှိရင်အိုးပြောင်းနေပြောင်းရက်ရလာလို့နှက်ရလာလို့စိတ်လေးလုံးကြည်သွားတော့ဆွေးကြီးတဲ့ခန်းလေးရဲ့ဖြစ်ပေါ်အဲ့လိုဖြစ်တာအရင်ကဆွေးကြီးတဲ့ခန်းလေးရုံးမဖြစ်ဘူးတာဒီထဲလို့ဆယ်မလားရိုက်မလားနဲ့မလားဩဒေါသလေးနဲ့ခြေသွားရင် I'm so sorry လောက်တာနော် I apologize then so sorry ဖြစ်ကုန်တာဒီဒေါသရှိပြီးရင်ခဏက apologize လုပ်တယ်လို့ဒီလိုဖြစ်တာအဲ့ဒါကိုမြတ်စွာဘုရားအေတုတ္တိလို့ပြောတာအေတုတ္တိလို့ပြောအေတုတ္တိဆိုတာဒါပြောတာဒါအဲ့ဒါဆိုရင်အန္တရာယ်ကင်းဖို့ရပါတော့ဒီအဲ့ဒီအတိုင်းနဲ့ဆိုခုနကလည်းပြောချက်လိုက်ဟုတ်ကဲ့အဲ့တော့အရေးကြီးတာကတော့ကော့ကိုငါမချင်တဲ့အတွေ့တွေမလို့တွေးနေတာ။ဩဒီယောဂဆောင်ငါဒီယောဂထဲမှာဖြစ်တယ်ဆိုတော့အတွေ့တွေ့ရတယ်။ငါဘာလို့မချင်တဲ့အတွေ့တွေတွေးနေလဲ။ငါဘာလို့တယောက်တည်းတက်ခေါက်နေတက်ခေါက်နေ။ငါဘာလို့ကျန်တဲ့ဌာနတွေလောက်နေလဲ။ဆိုလို့ချင်းဩငါတဲ့ကယောဂရှိတယ်ဒီတော့ကလေးဖြောင်းလိုက်တာနဲ့တည်းနဲ့ခုနကလေးမလာတော့ဘုံသွားပြောလေရှင်ကြီးသွားပြီသွားလာတာလည်းရင်သာတော့ဘူးသွားတာမရှိလို့ရှင်ခုနကပေါ်လိုက်လို့တာမရှိတော့ဟုတ်ကဲ့အဲ့ဒီတဘောကိုပြောတာဒါဟေတုပစ္စည်းပဲအဲ့တော့အစားဝင်လာတာလေ
လောဘငြိမ်းသွားတဲ့အခါလောဘကြီးငြိမ်းသွားတယ်ဆိုတော့သူ့အတူအလိုမြောက်ငြိမ်းတာမဟုတ်ဘူး။ဘာဝင်လာတာငြိမ်းတာလို့အာရောဒါကပြင်းပြေးလိုက်တယ်။ဒီဥပ္ပါဒ်ကသူ့နားလည်သွားပြီးတော့ဟောအကျိုးလိုလာတဲ့စိတ်ကလေးဝင်လာ။ဘာလုပ်မိတာမှားတယ်အဲ့ကြောင့်ဖြစ်။ဒါပြောမိတာလေးပြောသွားလို့လားစဉ်းစား။ဟုတ်ကဲ့။အာရောဒါလေးဝင်လာရင်အဲ့ဒီကိုစဉ်းစား။တော်တော်ဝင်နေတယ်ကတော့ဦးဘဲတော်လေးတွေပြောမယ်။ဆဲတယ်။အားပါရပြောမယ်။အဲ့ဒီဒေါသလေးလည်းပြတ်သွားပြီတော့အာရောဒသဘောလေးမိတ္တသဘောလေးလည်းဝင်လာနိုင်ရောခဏဖြစ်သွားကြတယ်။ဟောဒေါသပြောက်သွားတော့သူရောက်လာ။အာရောဒပြောက်ရောက်လာကြတာ။နော်။ဒေါသပြောက်သွားပြန်လို့ရင်ခဏအာရောဒရောက်လာကြတာ။အာရောဒရောက်လာတဲ့အခါကျပါပြီ။လူရမယ်တားရမယ်ဘုရားကိုကြည်မရမယ်ဆိုတဲ့အတွေ့တွေ့လာရင်ကိုယ့်ပစ္စည်းကိုဆုံးလို့ချင်တယ်တွေ့ချင်တယ်ဝေးချင်တယ်ဆိုတော့အတွေ့တွေ့တွေ့လာတယ်ဟုတ်လားကြည်တွေ့တွေ့တွေ့လာတယ်ပြောလာတယ်ဆိုလာတယ်လောက်ကြိုက်လာတယ်ဟောအာလောဘဝင်လာလို့ရှိတယ်လောဘဝင်လာရင်အဲ့ဒီတွေ့တွေကိုပြောက်ပုံများတို့ဒီပဲမောဟမောဟဝင်လာရင်ဘယ်လိုဖြစ်မောဟဝင်လာလို့ရှိရင်တဏှာတွေဖြစ်လာအော်ပဋ္ဌာန်းဆိုဘုရားဟောတာဟုတ်ကဲ့ဘယ်လိုပြောနိုင်မှာတော့လည်းတော့တောင်းမှာပဋ္ဌာန်းဟောတာလည်းဟုတ်ဒါရွတ်နေလို့ကုလို့ရတာဟုတ်ကဲ့အတွေ့တွေဝင်လာပြီးတန်တရားတွေဖြစ်လာဓမ္မောဟဝင်လာစိတ်တွေကမတည်နေဘူးတွဲပါလာပဲအော်ဘောဟစိတ်တွေဖြစ်လာအော်ဘောဟရှိနေရင်အဲ့ဒီအတွေ့တွေဝင်နေမှာပဲဒါကဘောဟကနေပြီးတော့ဖြစ်သူကနေပြီးတော့ထောက်လို့နေတာနော်မောဟကထုတ်လို့နေပြီးကြောင်သားများကဝင်လာတယ်။ဟိုမနေတတ်တဲ့အတွေ့အကြုံတွေလာတယ်။မယုံကြည်တဲ့အတွေ့အကြုံဝင်လာတယ်။ဟောမောဟကနေ။အဲ့လိုမဟုတ်ပဲနဲ့။တိတိကျကျအသိဉာဏ်နဲ့စဉ်းကျင်စဉ်းသက်တတ်တာကိုဉာဏ်ရလာပြီဆိုရင်ခုနကဟောတန်တရားဆိုတဲ့အတွေ့အကြုံမလာတော့ဘူး။တန်တရားဆိုတဲ့အတွေ့အကြုံမလာတော့ဘူး။စိတ်ဉာဏ်နဲ့နေတာမရှိတော့ဘူး။အာမောဟဆိုတဲ့ဉာဏ်ရလာတဲ့အခါကျတော့ဒါလည်းကြောက်ပါအဲ့ဒါကိုပြောလို့လားသိတိပစ္စည်းဆိုတာဒီလေးလေးကိုဆုံးလို့ပါတယ်။လောဘတွေဒေါသတွေမောဟတွေဆိုရက်ဒီအကြောင်းတရားတွေခိတ်တရားတွေဒီလိုတဏ္ဍာမှာရှိနေနေတဲ့များအတွေ့တွေလည်းဆက်ပြီးတော့ဖြစ်နေမယ်ပြောမှုဆိုမှုတွေလောက်တိုင်မှုတွေလည်းဆက်ပြီးတော့ဖြစ်နေတယ်ဒါကိုဘယ်လိုမှနေပြီးတော့ဖြစ်ပေါ်စေတာလို့ဆိုရင်လောဘဒေါသမောဟဆိုရက်ဒီခိတ်တရားတွေကလည်းဒီဆရာအယုတ္တရားတွေစေတန်လေးအောင်ဆက်လက်ဖြစ်နေအောင်လုပ်နေတာလို့ဒါကိုဒီတိတ္တိကိုခေါ်ပါလေ။အဲ့ဒါကိုမြတ်စွာဘုရားကခေါ်တော့။ဧတုဝေတုသံယေကာဏဓမ္မနံတံဘုဒ္ဓံနေသုပန္နံဣတုတိစေနတိစေယော။ဧတုသောဘောဓောတံဘောဟံဘောဟံသောတာအမောဟံဆိုရယ်ထိတ်ချောပါတရားတိ။ဧတုသံယေကာဏသို့ရေချောပါနေရှင်ဤရောဖြစ်ပေါ်လာတဲ့စိတ်စေတိတ်ရန်တို့အာရကောတန်တဟုတ်ကံတို့ဟိတ်နေဟိတ်နေရှင်တဲ့စိတ်တရားတို့ရဲ့စိတ်တရားတို့အကြောင်းပြုပြီးတော့ဖြစ်ပေါ်လာတဲ့ဥပါဉ္စစာယုတရားတို့အာရကောဟေတုပစ္စေနာဟေတုတတိဖြင့်ပစ္စေယောဥပါကာရကောကျေစုပြုရသည်ဟောတိရှင်ပြတ်တည်းဖြစ်ပါမည်တော့ဤတိဤသောကဝါရှိဘုံတော်နဲ့ခြင်းရှင်တော်ပြတရားသည်အဝါစာကောင်းသောမသိဟောကြားတော်မူခဲ့ပါပေသည်အာသုအာသုအာသုအဲဒီကနေ့အပိုင်းစ်အချမ်းရတေသနာပြီးဆုံးပါပြီ။နောက်ရက်နောက်မှာဆက်ပြီးတော့အခြားပစ္စည်းတွေနဲ့ဘယ်လိုဆက်လွယ်ပြီးတော့ဖြစ်ပေါ်လဲဆိုတာကိုဆက်ပြီးတော့ဟောပေးပါမယ်။အဲ့ဒါမြန်မာစိတ်ကဘယ်လိုလဲပြည်သူတွေဘုရားမြတ်စွာဘုရားကျောင်းမှာလည်းအထမ်းတရားတော်ကြီးကိုနိုင်မသားပြီးတော့ဒီလိုပုံကနေသက်ဆိုင်တဲ့ကျောင်းတရားအစစ်အမှန်လေးကိုသိပြီးတော့အကြောင်းပြန်အကျိုးပြန်နေကိုရရှိပြီးတဲ့အခါမှာဘုရားမြတ်စွာဘုရားကျောင်းမှာလည်းအကြောင်းတရားတွေရဲ့အင်းရဖြစ်တဲ့နိဗ္ဗာန်ဆန္ဒကိုကိုယ်စီကိုယ်ငါမျက်မှောက်သိနိုင်ကြပါစေ။အာမင်။ဘဂဝါများစွာဘဂဝါများစွာဝိယံကွာဝိယံကွာသံဃာကြပါစေသံဃာကြပါစေဘဂဝါများစွာဘဂဝါများစွာဝိယံကွာဝိယံကွာ
နာသဗ္ဗေသကုဏတံအသရမကတိတိဘောင်နိဗ္ဗာန်ယန္တုတာရောဓမ္မောဂရံဘောဝတ္တောကဘောဝစိတ်တံကိဉ္ဇောချီတရားစေကိုဒီဝိရောဝန္တာရှင်ပြတောက်ကရနာရယအလုံးသောကြောင့်ဝိသတာမေပူဇာခြင်းနောက်ပြိတာအစိတ်တဥညရတိသမုဒ္ဒံပင်ကြပေတွင်ဒီမတင်တဲ့ကဲ့သို့ပြင်ရှင်တွင်ရောက်ပြီမရောက်အောင်ပေတာအပေါ်နေ။ပေါ်နေဟုဆက်ဆက်နဲ့ဖြစ်ကြပါလေဦးမည်။အသရမကအိုခြင်းလေကွာလာခြင်းနဲ့ကင်းစီခြင်းနဲ့ရှင်းတတ်တော့ဒီဒီဝံကိရတံဘုကလည်းကြီးကြီးရာအစီဖြစ်ပေထားတော့နိဗ္ဗာန်နိဗ္ဗာန်ဟုခေါ်အေးမြော်တော်သို့သာရောတရားရှိတဲ့စိတ်ကောင်းဝင်များလိုတော်ခြင်းများတို့သည်ယံသူပါရမီအဆင့်ဆင့်မြင့်တဲ့ရင်၍မနဲ့ပုံသေးဆက်ရောက်တော်မူကြပါ